အရင်တောက်ကြနေညာနေ6နာရီတိုင်းမှာတင်ပေးနေကြဖြစ်တဲ့ဒုက္ခကြေပွင့်တဲရော့ဟော့စတန်ကိုတဲရော့ကခုနှစ်ကတ်ချပြီးတော့ကံကြမ္မာဖတ်ကြပေးမှာဖြစ်ပါတယ်နော်အဲ့တော့ကျွန်တော်ရဲ့မိတ်ဆွေတွေဒီဗီဒီယိုဖိုင်လေးကိုကြည့်ရှုနေကြတဲ့မိတ်ဆွေတွေမှာပေါ့နော်ကို့မှာအခက်အခဲတစ်စုံတစ်ရာရှိရင်ပဲဖြစ်ဖြစ်ကိုကိစ္စတစ်ခုကိုအောင်မြင်ဖြစ်မြောက်ဖြစ်ထွန်းနေတဲ့ကိစ္စရှိရင်ပဲဖြစ်ဖြစ်ဒီဗီဒီယိုဖိုင်လေးရဲ့ comment box မှာရေးထားပေးခဲ့ကြပါနော်ကျွန်တော်ကကျွန်တော်ရဲ့မိတ်ဆွေတွေအတွက်ကိုစားရတရားပြုလုပ်ပြီးတော့ comment လေးတွေကိုတစ်ခုချင်းဖတ်ပြီးတော့စုတောင်းပေးမှာအဓိပ္ပာယ်ပေးမှာရတရားပြုလုပ်ပေးမှာဖြစ်ပါတယ်အဲ့တော့တနင်္ဂနွေသားသမီးတွေအတွက်ပထမဦးဆုံးတဲတော့နမိတ်ဖတ်ကြားပေးရမှာဆိုရင်တော့ပေါ့နော်ဒီတနင်္ဂနွေသားသမီးတွေအတွက်ကြားလာတဲ့တဲတော့နမိတ်ကခွဲပလားနှလုံးဆိုတဲ့နေကြတဲ့နမိတ်ဖြစ်ပါတယ်အဲ့တော့ခွဲပလားနှလုံးဆိုတာလူလင်တစ်ယောက်နဲ့လုံမပြိုတစ်ယောက်ကအချင်းချင်းခွဲပလားတွေကိုလဲလှယ်နေတဲ့နေကြတဲ့နမိတ်ဖြစ်ပါတယ်အဲ့တော့တဲတော့က88ချက်ရှိတယ်အဲ့ဒီတဲတော့က88ချက်ထဲမှာချက်ချင်းမြစ်တာတရားတွေကိုကိုးစားပြုတဲ့တဲတော့ကနှစ်ကပ်ပါတယ်နံပါတ်1ကပ်ကဘယ်လာဘာဆိုတဲ့ချစ်သူနှုတ်ကပ်ဖြစ်တယ်နောက်တစ်ကပ်ကတော့ဒီခွဲပလားနှလုံးဆိုတဲ့နမိတ်ဖြစ်ပါတယ်ဒါချက်ချင်းတရားတွေကိုကိုးစားပြုတာပေါ့နော်ညတာတရားတွေကိုကွန်စားပြုတယ်ခွပလားတွေကကြတော့စီပေါ့စာတိုးတဲ့ခြင်းတွေကိုကိုးစားပြုတယ်အင်ပရမဒါပြောချင်တရားကောင်းတယ်စိတ်ချမ်းသာတရားကောင်းတဲ့နမိတ်ဖြစ်ပါတယ်ဒါတနင်္ဂနွေသားသမီးတွေကဒီကာလမှာအချင်းချင်းပူးပေါင်းဆောင်ရွက်ပြီးတော့အောင်မြင်မှုရမယ့်အချိန်ကာလဖြစ်ပါတယ်ကာလကြာချင်းမတင့်မြတ်တဲ့လူတွေအကြာကြီးကိုယ်မခေါ်တဲ့မပြောတဲ့နှုတ်မဆက်ဘဲနဲ့စိတ်ဆိုးနေတဲ့လူတွေစိတ်ကောက်နေတဲ့လူတွေရုပ်တရက်ဒီကာလထဲကိုရောက်ပြီးတော့ကိုယ်ပြန်ခေါ်တာမျိုးတွေအဖြစ်ပြမျိုးတွေကြုံတွေ့ရတတ်ပါတယ်နံပါတ်1ကစက်တူလုပ်ငန်းမျိုးဆရာလုပ်ငန်းမျိုးပူတွဲပေါင်းဆက်လုပ်ငန်းမျိုးတွေအောင်မြင်မြင်နဲ့လုပ်ရတတ်ပါတယ်အခုလမ်းပြောင်းနေတယ်ဆိုကြပါလို့ဘာလို့လုပ်လို့မှမသိဘူးဖြစ်နေတယ်ဆိုရင်ကိုယ့်မိတ်ဆွေတွေအပေါင်းအသင်းတွေတကယ်ချင်းတွေကြီးကိုသွားပါကိုချစ်တဲ့လူတွေလူချစ်တဲ့လူတွေခင်တဲ့လူတွေလူကြီးကိုသွားပါတယောက်တစ်ယောက်ပြောဆိုပါတိုင်ပင်မှာဆွေးနွေးပါအကြံကောင်းဉာဏ်ကောင်းတွေထွက်လာတတ်တဲ့အချိန်ကာလဖြစ်တယ်အကျိုးတူလုပ်ငန်းတွေပူတွဲပေါင်းဆက်လုပ်ငန်းတွေစတင်ရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်နောက်ဒီကာလမှာတနင်္ဂနွေသားသမီးတွေအတွက်ခွဲပလားနှလုံးကဘာကိုညွှန်ပြလာလဲဆိုတော့အလုတ်သစ်တွေပါလေရတတ်ပါတယ်အဲ့တော့အလုတ်တွေရှာဖွေနေတဲ့တနင်္ဂနွေသားသမီးတွေဆိုရင်လွယ်လွယ်ကူကူနဲ့တနင်္ဂနွေကောင်းကြရပြီးတော့အလုတ်တွေရတတ်တယ်။ကိုယ့်ချစ်တဲ့လူကအလုတ်သွင်းပေးတာလို့ကိုယ့်ကြီးသားကိုယ့်အလုတ်ရှာပေးတာလို့အဲကိုယ့်ရဲ့အလုတ်ကိစ္စခက်ခဲနေတာဘောနော်။ကိုယ့်ရဲ့ချစ်သူလေးဟာစုံစမ်းပေးတာလို့ဆက်သွယ်ပေးတာလို့ချိတ်ဆက်ပေးတာလို့ကြောင့်အလုတ်တွေရတတ်တယ်။နောက်တနင်္ဂနွေသားသမီးတွေရဲ့ထူးခြားတဲ့နမိတ်ကဘာလဲဆိုတော့ဒီကလမှာကိုယ့်ကာလကြာရှည်အကြာကြီးပေါ့မခေါ်တဲ့မပြောတဲ့လူတွေစိတ်ဆိုးစိတ်ကောက်နေတဲ့လူတွေမခေါ်နိုင်မပြောနိုင်ဖြစ်နေတဲ့လူတွေကဒီကာလထဲမှာလာပြီးတော့ခေါ်ကြတယ်ပြောကြတယ်နှုတ်ဆက်ကြတယ်သူတို့ရဲ့အပြစ်တွေကိုကျေးပေးဖို့ခွင့်လွှတ်ပေးဖို့တောင်းပန်တာမျိုးတွေအပြစ်ပြက်မျိုးတွေထူးထူးဆန်းဆန်းကြုံရတတ်ပါဒါအင်မတန်ကောင်းတဲ့နမိတ်ပေါ့နော်အင်မတန်ကောင်းတဲ့နမိတ်ဖြစ်ပါတယ်စိတ်ဆိုးတာစိတ်ကောက်တာကိုယ်လည်းပဲခွင့်လွှတ်လိုက်တယ်ကိုယ်လည်းချက်ချင်းတရားတွေနဲ့ပေါ့အဲ့တော့မနေ့မိုးလင်းအိပ်ရထားပြီဆိုရင်လည်းတနင်္ဂနွေသားသမီးတွေဟာဒီကလာမှာဘလို့နေထိုင်တင်တယ်လဲဘလို့ပြုမှုပြောဆိုတင်တယ်လဲဆိုရင်ကွက်ပလာနှလုံးဖြစ်တဲ့ချက်ချင်းတရားတွေမြတ်တာတရားတွေကိုကိုးစားပြုတဲ့နမိတ်ဖြစ်တဲ့ကောင်းဆောင်ကြပေးညာပေးနေတာတော့အချက်တွေနဲ့ note ထားတာအကောင်းဆုံးပဲကိုယ်လည်းပဲချက်ပါတဲ့ပြရဒိဋ္ဌိဆိုတာအထူးသမ်းမဟုတ်ပါဘူးတဲ့အချက်ပါပဲတဲ့ဘလို့အချက်မျိုးလဲဆိုတော့ကိုကစပြီးတော့ချက်တာပါတဲ့အခုလူအချက်မရတာလို့ဒီလူအချက်မရတာလို့ခလူကမုန်းတာလို့ဒီလူကမုန်းတာလို့အဲ့ဒါမကောင်းအဲ့တော့ချက်ပါချက်ချင်းတရားနဲ့နှုတ်ထားပါအလုပ်လုပ်ရင်လည်းချက်တဲ့စိတ်ကလေးနဲ့လုပ်ပါမြန်လို့တဲ့စိတ်ကလေးနဲ့လုပ်ပါကိုယ့်ရဲ့အခက်အခဲတွေကိုဖြေရှင်းတဲ့အခါမှာလည်းပဲချက်ချင်းမြတ်တာတရားနဲ့ဖြေရှင်းပါချက်ချင်းမြတ်တာတရားက positive energy ကိုထွက်စေတယ်နော်အမုန်းတရားကကြတော့ negative energy ကိုထွက်စေ positive energy ကကံကိုကောင်းနေပြီးတော့ negative energy ကလူတစ်ယောက်ကိုအောက်ကိုဆွဲချစေတာပေါ့နော်အဲ့တော့တနင်္ဂနွေသားသမီးတွေအတွက်ခွဲပလားနှလုံးနော်ချစ်သူနှစ်ဦးအဲ့ဒီနမိတ်တွေစိုးမိုးတဲ့နမိတ်ဖြစ်တဲ့ချစ်ချင်းတရားတွေနဲ့မေတ္တာတရားတွေနဲ့နေတဲ့ကိုစပါရက်တွေကိုဖြတ်တန်းပါအလောက်ကံကြတဲ့စိတ်ကူးရည်ရွယ်ချက်တွေကြီးမားချက်တွေကိုလည်းအကောင့်ထဲပုံနိုင်မဲ့အချိန်ကာလဖြစ်တဲ့စူပေါင်းလုပ်ငန်းတွေစက်တူဆရာလုပ်ငန်းတွေအကျိုးတူလုပ်ငန်းတွေကောင်းတယ်အလောက်ထဲမှာဆိုရင်လည်းပဲကိုယ်လုပ်ပေါ်ကံပဲတရားဝိုင်းပြီးတော့ကိုကြီးပန်ဖို့ပေးတတ်တဲ့အချိန်ကာလဖြစ်တဲ့ကိုအောင်မြင်မှုရဖို့အတွက်ကိုအောင်မြင်စေဖို့အတွက်လုပ်ပေါ်ကံပဲတွေဆရာသမားတွေလက်အောက်ငယ်သားတွေဟာကြားကံပေးခြင်းခံရမဲ့အချိန်ကာလမျိုးဖြစ်ပါတယ်ပပလာနှလုံးဆိုတဲ့နမိတ်ကြတယ်ချစ်သူနှုတ်ဆိုတဲ့နမိတ်ကြတာပေါ့နော်အဲ့တော့ကိုကိုရံလည်းဒီကလာမှာအလိုလိုနေနဲ့စိတ်တွေပျော်နေတတ်တယ်စိတ်တွေချမ်းသာနေတတ်တယ်အဲ့ရနှုတ်တာနဲ့ငါဒီနေ့ကတော့ကံတရာကောင်းတယ်ဒီနေ့ကတော့ငါတခုခုရတော့မှထင်တယ်ဒီနေ့ကတော့ငါချစ်သူနဲ့ငါနဲ့အဆင်ပြေတော့မှထင်တယ်အဲ့လိုစိတ်ထဲမှာအလိုလိုနေနဲ့ယုံကြည်မှုတွေဖြစ်ပြီးတော့ကောင်းမွန်တဲ့ energy တွေကစီးဝင်နေပြီးတော့ကြောရွှင်စွာဖြတ်တန်းရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်ဒါကြောင့်မလို့အလုတ်ကိုင်းတွေကံတရာကောင်းတယ်အလုတ်တွေကောင်းတယ်စီးပွားရေးနဲ့ပတ်သက်ပြီးတော့ကံတရာကောင်းတယ်ပူတွဲပေါင်းဆက်လုပ်ငန်းတွေစတူလူရှယ်ယာလုပ်ငန်းတွေမှာအင်ပရန်အကျိုးပေးတတ်တယ်နော်အကျိုးတူလုပ်ငန်းတွေပေါ့တော်တော်လေးအကျိုးအမြတ်ရတတ်တဲ့အချိန်ကာလဖြစ်တဲ့ကိုယ်နဲ့နှစ်ကာလရှည်စွာစန့်ကျင်နေတဲ့မတင်မပြတ်တဲ့လူနေတဲ့တော့ပြန်ပြီးတော့တင့်မြတ်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်ဆွေမျိုးသားချင်းညီကိုမောင်နှမတွေအတွက်အေးချမ်းမှုတွေခံစားရတတ်တယ်နောက်ကိုယ်အလင်းရောင်ပေးမယ်ကုညီပန်းဖို့ပေးမယ်မိတ်ဆွေပေါင်းတဲ့တကယ်ချင်းတွေချစ်တဲ့လူတွေတိုးပွားတတ်တယ်ကာလကြာချင်းနှင်းပြုံနေတဲ့သုံးချုံနေတဲ့ငွေကြေးတွေရုပ်တရည်ပြန်လဲပြီးတော့ပေါ်ပေါက်လာတတ်တယ်ညမရေတူတူကြကြအញ្ញံအကြိုက်ကြီးမှမရှိဘူးနောက်ပညာရေးနဲ့ပတ်သက်တဲ့ကိစ္စသင်တန်းနဲ့ပတ်သက်တဲ့ကိစ္စစာမွက်ဖြေဆိုဖို့ကြိုးစားနေတဲ့ကိစ္စတွေမှာတော့စိတ်အားလူအားနည်းနည်းလေးညှော်နေနေတတ်တယ်မအောင်မြင်တာမဟုတ်အောင်မြင်မယ်ဒါပေမဲ့ကိုယ်စိတ်ကနည်းနည်းလေးညော့နေတတ်တာပေါ့နော်အခြေအနေတွေနဲ့ပတ်သက်တဲ့နမိတ်မှာကြတော့သောဟောဆိုတာကမ္ဘာလောကနမိတ်ကြတယ်ကမ္ဘာလောကဆိုတာ
ကြီးကျယ်တာမြင့်မြတ်တာပေါ့အဲ့တော့ကိုချစ်သူကအကောင်းမွန်တဲ့အကျဉ်းကောင်းဉာဏ်ကောင်းတွေပေးတတ်တယ်ကိုတဲ့အစသာရသာလွန်သူနဲ့ချစ်သူဖြစ်ရတတ်တယ်ကိုအိမ်တော်ဘက်ကကုညီမှုတွေပံ့ပိုးပေးမှုတွေကိုတရားဝင်ရရှိတတ်တယ်အဲ့တော့အဖက်ဘက်ကနေပြီးတော့ကံကောင်းခြင်းတွေစိုးမိုးနေတဲ့ကျတော်နမိတ်ဖြစ်တယ်အစပိုင်းမှာပြောသလိုပဲချစ်ချင်းမြတ်တာတရားနဲ့နှိုးထားပါရှင်သန်ပါပျော်ရွှင်စွာဖြတ်သန်းပါဧကံမုတ်ချတနင်္ဂနွေသားသမီးတွေအတွက်ကံကောင်းခြင်းတွေရရှိတယ်မှာဖြစ်ပါတယ်နော်အဲ့တော့တနင်္ဂနွေသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းစေတဲ့အယောင်လေးတွေကတော့အနီရောင်နဲ့အနက်ရောင်နဲ့ဖြစ်ပါတယ်တီထိုးတာတို့ကံသမဲထိုးတာတွေဝါသနာပါတဲ့နော်ကျွန်တော်ရဲ့မိတ်ဆွေတနင်္ဂနွေသားသမီးတွေဆိုရင်တေစာ9စုံတို့9စာတေစုံစတဲ့နံပါတ်တွေချပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကိုအုံတိစိတ်9စိတ်ကတ်လို့ပူဇော်ပြီးတော့ဆုတောင်းပါအញ្ញံခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိစေမှာဖြစ်ပါတယ်အဲ့ကျွန်တော်ရဲ့မိတ်ဆွေတနင်္ဂနွေသားသမီးများအတွက်တဲတော်နမိတ်ဖတ်ကြားပေးခဲ့တာဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့မိတ်ဆွေများခင်ဗျာအကြောင်းမျိုးမျိုးနဲ့ကျွန်တော်ဒီမှာဗေဒီမေးနေတာပဲဖြစ်ဖြစ်ဆွေးနွေးတိုင်ပင်နေတာပဲဖြစ်ဖြစ်3996920209ဆိုတဲ့ဖုန်းနံပါတ်ရဲ့3996920213ဆိုတဲ့ဖုန်းနံပါတ်နှလုံးမှာ Viber နေရှိပါတယ် Viber နေပြီးတော့စာရေးသားဆက်သွယ်ကူညီတောင်းနိုင်ပါတယ်เนาะအဲ့တော့ကျွန်တော်ဒီမှာဗေဒီမေးရင်ညံပူဇော်ကဘယ်လောက်လဲဆိုရင်ညံပူဇော်ကတဦးလျင်ကျပ်1000ဖြစ်ပါတယ်เนาะပမာငွေမြန်မာငွေ1000ကျပ်ဖြစ်ပါတယ်အားလုံးကိုကြမ်းပါခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့ဆုတောင်းမြတ်တာများလိုက်လိုက်လဲလဲပို့တာပေးလိုက်ရပါတယ်เนาะအပတ်စဉ်တောက်ကြနေညနေ6နာရီတိုင်းမှာတင်ပေးနေကြဖြစ်တဲ့ဒုက္ခကျယ်ပွင့်တဲတော်နမိတ်ကိုတဲတော်က9ကတ်ချပြီးတော့ကံကြမ္မာကိုဖတ်ကြပြီးမှာဖြစ်ပါတယ်နော်အဲ့တော့ကျွန်တော်ရဲ့ဒီဗီဒီယို host time ဗီဒီယိုဖိုင်လေးကိုကြည့်ကြည့်မိကြတဲ့ကျွန်တော်ရဲ့မိတ်ဆွေတွေနော်ကိုဘွားမှာဘလို့ခက်ခဲတွေပဲကြုံနေပေါ့နော်ကိုဘွားမှာဘလို့ကိစ္စတွေကိုတော့အောင်မြင်နေတယ်ဆိုတဲ့အကြောင်းအရာလေးတွေကိုကျွန်တော်ရဲ့ဒီဗီဒီယိုဖိုင်ရဲ့အောက်က comment box လေးမှာရေးထားပေးခဲ့ပါနော်ကိုကအခက်ခဲတွေပြည်လဲခြင်းနဲ့ဆိုရင်လည်းဆရာလေးအကျွေးတွေပြန်ရခြင်းနဲ့အခြေရေးအဆင်ပြေခြင်းနဲ့အိမ်တော်ရေးအဆင်ပြေခြင်းနဲ့နော်နိုင်ငံတော်ဗီဇာအမြန်ရခြင်းနဲ့နော်ဈေးရောင်းကောင်းခြင်းနဲ့စီးပွားတက်ခြင်းနဲ့အကျွေးတွေပြန်ရခြင်းနဲ့ပေါ့လူကိုဖြစ်တဲ့ကိစ္စလေးတွေကိုရကြတဲ့ကိစ္စလေးတွေချင်းဒီဗီဒီယိုဖိုင်ရဲ့အောက်က comment box လေးမှာရေးထားပေးခဲ့ပါနော် comment ပေးခဲ့ပါကျွန်တော်ရဲ့မိတ်ဆွေများအတွက်ကျွန်တော်ကကိုစားပြုတ်ပြီးတော့ရရားပြုတ်လုပ်ပေးမယ်ပြီးလို့ချင်းအဲ့ဒီ comment တွေကိုတကြောင်ချင်းတကြောင်ချင်းဖတ်ပြီးတော့ဆုတောင်းမြတ်တာရရားပြုတ်လုပ်ပေးမှာဖြစ်ပါတယ်နော်အဲ့တော့တနင်္လာသားသမီးများအတွက်ကံကြမ္မာဖတ်ကြားပေးမှာဖြစ်ပါတယ်တနင်္လာသားသမီးတွေအတွက်ပထမဆုံးကြားလာတဲ့ဒေရော်နမိတ်ကကြတော့ Hermes ဆိုတဲ့နမိတ်ဖြစ်ပါတယ် Hermes ဆိုတာရတဲ့သူတော်စင်းကြီးပေါ့နော်အဲ့ဒီရတဲ့သူတော်စင်းကြီးတစ်ပါးရဲ့သင်္ကေတနမိတ်ဖြစ်ပါတယ်ဒါမှအသက်အရွယ်တွေကြီးရင်နေပြီးအိဗရာဟမ်ပုံမင်းကျင်းရော်နေတဲ့ရတဲ့သူတော်သင်းတစ်ပါးကလက်တစ်ဖက်ကတောင်ဝဲကိုကင်ထားတယ်လက်တစ်ဖက်ကမီးအိမ်ကိုကင်ထားတဲ့နမိတ်ဖြစ်ပါတယ်ဒီနမိတ်ကဘာလို့ညွန်ပြတာဆိုတော့တရားရှာတာပေါ့နော်တရားရှာခြင်းအတွက်လှက်လေတဲ့ဒန္တာကြီးခྱི་ထွက်ခွာတယ်နော်အဋိဌံခྱི་တွေထွက်ခွာတယ်နော်သူတစ်ပါးကိုအလင်းရောင်ပေးတယ်ဆိုတဲ့သင်္ကေတနမိတ်ဖြစ်ပါအဲ့တော့ဒီကလာမှာတနင်္လာသားသမီးကျွန်တော်ရဲ့မိတ်ဆွေတွေထဲမှာအထူးထူးခြားခြားပေါ့နော်ဘာသာရေးနဲ့ပတ်သက်ပြီးတော့တိုက်တိုက်ဆိုင်ဆိုင်တိတိဆိုင်ဆိုင်လောက်ရတတ်ပါတယ်ဥပမာကွက်သွားရင်လာရင်လည်းမိတ်ဆွေပေါင်းတဲ့တကယ်ချင်းမှာဖျားဖူးရတာလို့နော်ရုပ်တရက်အစီအစဉ်ဖြစ်ပဲနဲ့ကိုယ့်ရဲ့မိတ်ဆွေပေါင်းတဲ့တကယ်ချင်းတွေနဲ့ဖျားဖို့ခྱི་ထွက်ရတာတို့ကိုမရောက်ဘူးသေးတဲ့အရာတွေလာမှရှိတဲ့ရှေးဟောင်းဖျားတို့တမိုင်းဝင်ဖျားတွေကိုရောက်ရှိသွားတာမျိုးကြုံရတတ်တယ်နော်နံပါတ်1ကထူးထူးခြားခြားဝိဇ္ဇာပုဂ္ဂိုလ်တွေနဲ့စုံစည်းရတတ်တယ်နော်မမျှော်လင့်ဘဲနဲ့ဝိဇ္ဇာပုဂ္ဂိုလ်တွေနဲ့စုံစည်းပြီးတော့မေတ္တာတရားကိုရရှိတတ်တဲ့အချိန်ကာလမျိုးဖြစ်တယ်အဲတရားထိုင်တဲ့အလုပ်တရားအားထုတ်တဲ့အလုပ်ဘာဝနာပွားတဲ့အလုပ်အဲ့ဒီအလုပ်တွေကိုရည်ရွယ်နေတဲ့တနင်္လာသားသမီးတွေဆိုရင်ပေါ့နော်ထူးထူးခြားခြားဒီကာလမှာအစဉ်ပြေပြေဖြစ်ပြီးတော့အောင်မြင်သွားတာမျိုးတွေဖြစ်တတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်အခုကဆရာကောင်းသမားကောင်းရတတ်တဲ့အချိန်ကာလလည်းဖြစ်တယ်ပေါ့နော်ကိုယ့်ရဲ့သွားနေတဲ့လမ်းကြောင်းကိုယ့်ရဲ့ခက်ခဲတွေကိုပြေလည်အောင်ဖြေရှင်းပေးနိုင်မဲ့ဆရာကောင်းတွေသမားကောင်းတွေကျုံရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်အဲ့တော့သူ့ရဲ့နမိတ်ကရှာဖွေတာကိုတွေ့ရှိနိုင်တဲ့တင်္ကြန်နမိတ်ဖြစ်တယ်ပေါ့နော်ရှာဖွေနိုင်တာကိုတွေ့ရှိနိုင်တဲ့တင်္ကြန်နမိတ်ဖြစ်တယ်ဟိုအလုပ်တစ်ခုရနေရှာနေတယ်ပေါ့အဲ့တော့ကိုရှာနေတဲ့အလုပ်ကိုလွယ်လွယ်ကူကူရသွားတတ်တယ်အဆက်အသွယ်ကောင်းတွေရတတ်တယ်အဲ့ကိုပိုင်စီးပွားရေးလုပ်ဖို့ကိုကကြိုးစားနေတယ်လုပ်တင်သလားမလုပ်တင်ဘူးလားမှန်မှန်ကန်ကန်ဆုံးဖြတ်ချက်ချမှတ်နိုင်မဲ့တင်္ကြန်ဖြစ်တယ်အဲ့ပြင်နာရေးနဲ့ပတ်သက်တဲ့ကိစ္စတွေသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေစောင့်ဝတ်ပြည့်စုံခြင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကိုကအဘတ်တကုတ်စ조사နေတာပေါ့နော်စ조사နေတဲ့အခါကျတော့အောင်မြင်မှုရတတ်တဲ့အချိန်ကာလမျိုးဖြစ်တယ်အဲ့တော့အလုပ်ထဲမှာယာတုတိုးတာတွေလာတာတိုးတာတွေနေရာကောင်းရတာတွေလည်းကြုံရတတ်တယ်ပြောချင်တာကတော့ဒီရတဲ့သူတော်သင်းရာတော့တောက်ရေခဲတောင်တွေရဲ့တောင်ထိပ်ကိုရောက်နေတယ်ပုံတရံဆိုတော့လက်ရှိရှိနေတဲ့အနေထားတွေမြင်မာတတ်တယ်ပေါ့နော်လက်ရှိရှိနေတဲ့အခြေအနေတွေမြင်မာမှုတွေရတတ်တဲ့အချိန်ကာလလို့နားလည်ရမှာပေါ့ဒါကြောင့်မလို့အလုပ်ထဲမှာကိုကတိုးတက်စရာနေရာရှိရင်တိုးတက်ပါပဲနောက်ကိုယ်ပိုင်စီးပွားရေးလုပ်ငန်းတွေဆိုရင်လည်းလက်ရှိအနေထားတွေပို့ပြီးတော့ကောင်းမွန်လာဖို့ရှိတယ်ပေါ့နော်အယောင်းဝယ်တွေဆိုရင်လည်းပို့ပြီးတော့အောင်မြင်လာဖို့ရှိတယ်ငွေကြေးအခြေအနေတွေဆိုရင်လည်းအခြေအနေတစ်ခုကနေအခြေအနေတစ်ခုကိုပို့ပြီးတော့တိုးတက်လာမယ့်ကံစားတာမျိုးရှိတယ်အဲ့တော့ဒီကလာမှာကျွန်တော်တို့တနင်္လာသားသမီးတွေကရတဲ့သူတော်စင်းကြီးကလက်ထဲမှာမီးအိမ်ကိုကင်ထားတဲ့နမိတ်ဖြစ်တယ်မီးအိမ်ဆိုတာကဘာကိုပြောကြတာလဲဆိုတော့မီးအိမ်ဆိုတာအလင်းရောင်ပေးတာပေါ့သူတို့ဘာကိုအလင်းရောင်ပေးတဲ့နမိတ်ပေါ့အဲ့တော့မြန်မာလိုနားလားနားလည်အောင်ပြောပြမယ်ဆိုရင်တော့ပရိုက်တာလို့နဲ့ဆက်ဆက်တဲ့နမိတ်ဖြစ်ပါတယ်အဲ့တော့တနင်္လာသားသမီးတွေကမနေ့မိုးလင်းတာနဲ့တဲ့ရနိုးပြီဆိုတာနဲ့အလုပ်သွားပြီဆိုတာနဲ့ငါဘသူ့ကိုဟယ်လိုကိုညင်ကောင်းမလဲအိုက်စိတ်ကလေးတော့မွေးထားရင်ပိုကောင်းတာပေါ့နော်အာငါသူများအတွက်ကိုညင်မယ်ဒီနေ့ကတော့ငါသူများအတွက်ကိုညင်မယ်နောက်ဒီရက်တက်တပတ်တပတ်ကတော့ငါကိုညင်ခြင်းနဲ့စိတ်တွေနဲ့ငါသူများကိုဘာမှမျှော်လင့်ချက်မထားဘဲနဲ့အခါချင်းငွေလဲမမျှော်လင့်ဘဲနဲ့ငါရဲ့မြေတားတက်တဲ့စေနာတက်တဲ့နဲ့ကိုညင်မယ်ဆိုတဲ့စိတ်ကလေးမွေးမယ်ဆိုရင်တင်းလာသားသမီးတွေအတွက်ပို့ပြီးတော့ကံကောင်းခြင်းတွေပျော်ရွှင်ခြင်းတွေစိတ်ချမ်းသာခြင်းတွေရရှိလေမှာဖြစ်ပါတယ်နော်အဲ့တော့
ဘာသူများအတွက်လို့တွေးပေါ့နော်ကိုယ့်အတွက်ငါအတွက်လို့မတွေးနဲ့အဲအတ္တမဟုတ်ပရိပေါ့သူကရတဲ့သူတော်သင်းကမိရဲ့ုံခြင်တာလေသူများကိုအလင်းပေးတာအဲ့တော့အလုံးမရှိသေးတဲ့လူကိုအလုံးနဲ့ပတ်သက်တဲ့သတင်းစကားတွေကိုဆက်သွယ်ကူညီပေးတာလို့ငွေချင်းနဲ့ပတ်သက်ပြီးတော့အကဲကဲဖြစ်နေတဲ့လူကိုငွေချင်းနဲ့ပတ်သက်ပြီးတော့အဲပြည်လျာပြည်လျာကြောင်းတွေရရရကြောင်းတွေဘာမှမဟုတ်ရင်တော့အားပေးစကားတွေပေါ့သူများအားပေးစကားတွေပြောပေးတာမျိုးတွေနော်အလုံးအတွက်ရာထူးအတွက်ငွေချင်းအတွက်တခြားသောလူမှုရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာသူများကိုတတ်နိုင်သလောက်ကူညီပေးတာလို့ပံ့ပိုးပေးတာလို့အလင်းရောင်ပေးတယ်အားမျိုးတွေကိုများများလုပ်ပေးခြင်းအပြင်ပို့ပြီးတော့ကိုယ်လည်းစိတ်ချမ်းသာလာမယ်ကိုပြီးတော့လည်းပျော်ရွှင်လာမယ်အဲ့တော့သူများအတွက်တတ်နိုင်သလောက်အချိန်ပေးပါလို့အကြံဉာဏ်ပေးတင်ပါတယ်နော်အဲ့တော့ဒီနေ့သားသမီးတွေအတွက်ဒီကလာမှာကျွန်တော်တို့မိရင်ကိုကင်တာတဲ့နမိတ်ဖြစ်တဲ့အလင်းရောင်သူများတို့တောင်အလင်းရောင်ပေးတယ်ဆိုရင်ကိုယ်ကရံကလည်းအလင်းရောင်ရမယ်လို့နော်ပြောချင်တာပေါ့နော်အဲ့သူများလည်းအဆင်ပြေမယ်သူများတို့အဆင်ပြေအောင်လုပ်ပေးနိုင်တယ်ဒါပဲအဲ့ကိုကိုလည်းပဲကိုယ့်ရဲ့စီးပွားရေးတွေကိုယ့်ရဲ့လူမှုရေးတွေကိုယ့်ရဲ့ငွေကြေးနဲ့ပတ်သက်တဲ့အရာတွေကိုယ့်ရဲ့အလုပ်ကိုင်းတွေကိုယ့်ရဲ့အကျန်တီတွေစသဖြင့်အဆင်ပြေနိုင်တဲ့အချိန်ကာလမျိုးဖြစ်ပါတယ်အဲ့တော့ယသိသူတော်စင်ကြီးတစ်ပါးကကျွန်တော်တို့တက်အောက်ထဲကန္တာကြီးခီးထွက်တဲ့နမိတ်ဖြစ်ပါတယ်နော်အဲ့တော့တနင်္လာသားသမီးတွေထဲမှာအလုပ်ကိုင်းတွေအကျန်တီတွေစိတ်ကူးတွေရည်ရွယ်ချက်တွေရည်မှန်းချက်တွေအတွက်အကျန်ဉာဏ်တွေပေါ့နော်အကျန်စီတွေကိုယ်ကထောက်ရပြီဆိုရင်တော့သူများနဲ့မတိုင်မင်းနဲ့နော်သူများနဲ့မတိုင်မင်းနဲ့တယောက်တည်းငင်းငင်းလေးထိုင်ပါတော့တရားထိုင်သလိုထိုင်လဲရတယ်ကိုယ့်ကိုအေးစေးစေးတက်တာလေးထိုင်ပြီးတော့ကိုယ်စိတ်ထဲမှာငါဘာလုပ်ရင်ကောင်းမလဲဘယ်လိုလုပ်ရင်ကောင်းမလဲဘယ်လိုလမ်းကြောင်းတွေတွိုင်းရင်ကောင်းမလဲအဲ့လိုမျိုးအဖြေရှာပါတဲ့နော်သူများနဲ့တိုင်မင်းပြီးတော့မှရတဲ့အဖြေထက်ကိုယ့်ကိုတယောက်တည်းတကူတည်းတိတ်တိတ်ဆိတ်ဆိတ်ကလေးစဉ်းစားပြီးတော့အဖြေရှာတာကတနင်္လာသားသမီးတွေအတွက်မှန်ကန်တဲ့အဖြေတွေပို့ပြီးတော့ထွက်စေနိုင်ပါတယ်နော်အဲ့တော့ဆွေမျိုးသားချင်းနေနဲ့တော့နည်းနည်းပါးပါးတောင်းတဲ့တောင်အဆင်မပြေမှုလေးတွေကြုံရတတ်တယ်ရံဖြစ်မှုလေးတွေကြုံရတတ်တယ်။နောက်ကိုယ့်အကိုအေးအေးဆေးဆေးတက်တောင်တက်တာမှန်မှန်ကန်ကန်နေပေမဲ့နော်သူများရဲ့မကောင်းပြောတာအတင်းပြောတာဆွဆွဲပြောဆိုပုတ်ခတ်ခြင်းခံရတတ်တယ်နော်။နံပါတ်3ကစီးပွားရေးနဲ့ငွေချင်းနဲ့ပတ်သက်တဲ့ကံစားတာမှာကြတော့ကို့မှာပြေလည်ယုံမြမကသူများတွေကိုပါပြန်ပြီးတော့ကိုင်ငင်နိုင်တဲ့အခြေအနေဖိမနိုင်တဲ့အခြေအနေလှုပ်ဆောင်ပေးနိုင်တဲ့အခြေအနေမျိုးတွေကြုံမယ်။ကျမရေးကတော့ဆိုးဆိုးရွားရွားအញ្ញံကိုင်ကြီးကြီးမားမားအញ្ញံကိုင်တွေမရှိဘူး။ပြညာရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာထွန်းပေါက်တတ်တဲ့အောင်မြင်တတ်တဲ့မိသားစုပျော်ရွှင်ရတတ်တဲ့ဝယ်နှင်းသဖြင့်တက်ရောက်ရတတ်တဲ့အချိန်ကာလမျိုးဖြစ်တယ်။နောက်အခြေရေးနောက်ရေးနဲ့ပတ်သက်ရင်တော့အဓိကတော့သူကကင်းသွားဘယင်နမိတ်ကြတာပါနော်။ဘယင်နမိတ်ကတစ္ဆာတရားကိုကိုးစားပြုတဲ့သင်္ကြန်နမိတ်ဖြစ်တယ်။အဲ့တော့ချစ်သူရဲ့တစ္ဆာရှိခြင်းတွေကိုရရှိတတ်တယ်။ကိုကိုရိုင်းကလည်းတစ္ဆာတရားကိုတန်ဖိုးထားတဲ့ချစ်သူမျိုးနဲ့စုံစည်းရတတ်တယ်။ကိုအိမ်အောင်ဘက်ကသတင်းကောင်းကိုကြားရတတ်တယ်။အဲ့တော့အခြေရေးနောက်ရေးနဲ့ပတ်သက်ရင်လည်းကံစားတာအမှန်ကောင်းပါလေနော်။တနင်္လာသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အကြောင်းဆိုရင်အစိမ်းအောင်ကောင်းပါလေနော်။နောက်ထီထိုးတာတွေကံသမဲတွေတွေဝါသနာပါတဲ့တနင်္လာသားသမီးတွေဆိုရင်လေးစားလေးဆုံးစားတဲ့နံပါတ်တွေချပြီးတော့ထိုးပါ။ညစွာပြချင်းကိုတော်မြတ်ကြီးကိုတောက်တော်ရည်လေးခွဲအဋိဌာန်လေးနဲ့ကတ်လူပူဇော်ပြီးတော့ဆုတောင်းပါ။အញ្ញံခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိတယ်မှာဖြစ်ပါလေနော်။အဲ့တော့ကျွန်တော်ရဲ့မိတ်ဆွေတနင်္လာသားသမီးများအကြောင်းပြောပြနဲ့ကျွန်တော်ဒီမှာဗေးရင်းမေးချင်တယ်ဆိုရင်တော့ပုံနာကို09092ရဲ့39 4 3 1 1 3 1ဆိုတဲ့ဖုန်းနံပါတ်မှာ Viber ရှိပါတယ်။ Viber နေပြီးတော့စာရေးပြီးတော့ဝေးမြန်နိုင်ပါလေနော်။ကျွန်တော်ရဲ့ပဲမေးမယ်ဆိုရင်ကျွန်တော်ရဲ့ညံဘူးတော်ကားကတော့တဦးလည်းရင်ကြက်ဗမာငွေကြက်တောင်းဖြစ်ပါတယ်အလုံးစားသက်ရအစဉ်ပြပါစေလို့ဆုတောင်းမြတ်တာပို့တာပေးလိုက်ရပါတယ်နော်တောက်ကြနေညံနေ6နာရီတိုင်းမှာတင်ပေးနေကြဖြစ်တဲ့ဒုက္ခကြွယ်ဝင်ကဲတော့နမိတ်ကိုကဲတော့က9ကတ်ချပြီးတော့ကံကြမ္မာဖတ်ကြပြမှာဖြစ်ပါတယ်နော်အဲ့တော့ဒီဗီဒီယိုပိုင်းလေးကိုအကျဉ်းချုပ်နေကြတဲ့ကျွန်တော်ရဲ့မိတ်ဆွေတွေပေါ့နော်ကိုယ့်ဘဝမှာအခက်အခဲတွေရှိရင်ပဲဖြစ်ဖြစ်အောင်မြင်တဲ့ကိစ္စတွေပဲရှိရင်ပဲဖြစ်ဖြစ်ဒီဗီဒီယိုပိုင်းလေးရဲ့ comment box အောက်မှာဆုတောင်းစကားလေးတွေရေးထားပေးကြပါနော်ကျွန်တော်ရဲ့မိတ်ဆွေတွေတွေ့ကျွန်တော်အဲ့ဒီ comment တွေကိုတကူချင်းဖတ်ပြီးတော့เนาะအဓိဋ္ဌာန်ပြုပေးမယ်ဆုတောင်းပေးမယ်ရရရာပြုလုပ်ပေးမှာဖြစ်ပါတယ်။ဒါတော့ကိုကဘာခက်ခဲတွေပြည်လဲခြင်းနဲ့ဘလို့ကိစ္စတွေအောင်မြင်ခြင်းနဲ့ဘလို့ကိစ္စတွေအဆင်ပြေခြင်းနဲ့အဲ့ဒါလေးတွေကိုဆရာရဲ့เนาะအကျွေးလေးတွေတော့ပြန်ရခြင်းပါတယ်ဆရာရဲ့ကားလေးရောင်းထွက်ခြင်းပါတယ်ဆရာရဲ့ဗီဇာအမြန်ကြခြင်းပါတယ်စာအုပ်ဝဲဖြည့်သွအောင်မြင်ခြင်းပါတယ်ကိုဖြစ်ခြင်းတဲ့ကိစ္စလေးတွေအဓိဋ္ဌာန်ပြီးတော့လေးနဲ့တဲ့စိတ်နဲ့အဓိဋ္ဌာန်ပြီးတော့ဒီ comment လေးမှာရေးထားပေးခဲ့ပါအလုံးအတွက်ကိုစားပြုပြီးတော့ရရရာပြုလုပ်ပေးမယ်ကိုစားပြုလုပ်ပြီးတော့ဆုတောင်းပေးမယ်အဓိဋ္ဌာန်ပေးမယ်တိုင်တယ်ပေးမှာဖြစ်ပါတယ်เนาะအင်္ဂါသားသမီးများအတွက်ပထမဆုံးကြားလာတဲ့ဒေရော်နမိတ်ကဒုံချောင်းတချောင်းဆိုတဲ့နေကနမိတ်ဖြစ်ပါတယ်နော်ဒီနမိတ်ထဲမှာဆိုရင်တော့တိန်တိုင်တဲ့ကနေထွက်လာတယ်လက်တစ်ဖက်ကဒုံချောင်းကိုကိုယ့်စီမှာပေးရတယ်ဆိုတဲ့နေကနမိတ်ဖြစ်တယ်နောက်မှဆိုရင်တော့စိမ့်လန်းတဲ့တောအုပ်လေးတွေရှိတယ်တောင်လေးတွေရှိတယ်ဒါဘာကိုညွန်ပြတဲ့နမိတ်လဲဆိုရင်အသက်စတင်ခြင်းဆိုတာကိုညွန်ပြတယ်နော်အသက်စတင်ခြင်းဖြစ်တယ်နောက်စိတ်တက်လူတင်တဲ့ဘဝအသက်စတယ်ဆိုတဲ့နေကနမိတ်ဖြစ်ပါတယ်အဲ့တော့ဒီကလာမှာကျွန်တော်တို့အင်္ဂါသားသမီးတွေအတွက်အသက်သောအခွင့်အရေးတွေအသက်သောအကြံစီတွေအကြံစီအသက်တွေအကြံဉာဏ်အသက်တွေပေါ်ပေါက်လာတတ်တာပါနော်အဲ့တော့အဖက်ဖက်ကနေပြီးတော့အစ်စ်တွေပေါ်လာရင်အင်မတန်ကောင်းတယ်အစ်စ်နောက်တွေကိုလိုက်အဲ့တော့အင်္ဂါသားသမီးတွေမှာအလုတ်ဟောင်းကနေထွက်မယ်အလုတ်တွေကိုပြောင်းမယ်ရွှေ့မယ်လို့စိတ်ကူးထားတယ်ရည်ရထားတဲ့အင်္ဂါသားသမီးတွေရှိရင်အင်မတန်မှကောင်းတယ်လက်ရှိနိုင်ငံတွေတခြားနိုင်ငံကိုပြောင်းမယ်နော်ပြောင်းရမှာလည်းပဲဘရင်တော်ဖောင်ဖြတ်တယ်လို့ပြောင်းရမှာဆုံးဖြတ်ဖို့လည်းခက်နေတယ်အစ်စ်နဲ့အဟောင်းကြားထဲမှာကလွန်ဆွဲနေတယ်အဲအဲ့ဒီအင်္ဂါသားသမီးတွေဆိုရင်ဆုံးဖြတ်ချက်ကိုရရက်တာကြာခိုင်ခိုင်မာမာကြာတေချာပေါက်အစဉ်ပြေတတ်တယ်အဲ့တော့မိတ်ဆွေအစ်စ်နဲ့ဟောင်းဘသူ့ကိုရွေးရမယ်မသိဘူးဖြစ်နေတယ်ဆိုရင်အစ်စ်ကိုသာရွေးနော်အစ်စ်ကအကျိုးပေးတတ်တယ်ပေါ့နော်တော့အလုတ်ကိုင်းတွေအခွင့်ရဲတွေအခွင့်လန်းတွေအစ်စ်တွေညားစွာပေါ်ပေါက်တတ်တဲ့အချိန်ကလာမျိုးဖြစ်တယ်။အဲ့တော့ကိုကကာလကြာကြာပြောတော့ကိုကကြမ်းစည်းနေတာလုပ်ငန်းတစ်ခုလုပ်ဖို့ကြမ်းစည်းနေတယ်စိတ်ကူးနေတယ်။ဒါပေမဲ့ဒီကာလရောက်မှဘယ်လိုဖြစ်တယ်မသိပါဘူး။အဲ့ဒီ
အကျန်စီကိုကမလုပ်ချင်တော့ဘူးစိတ်မပါတော့ဘူးဖြတ်ခနဲ့ကူအသည့်အသည့်တွေပေါ်ပေါက်လာတယ်အဲဘယ်လိုလုပ်ရင်ကောင်းလဲဆိုရင်အသည့်ကိုပဲလုပ်နော်အသည့်ကိုပဲလုပ်ဟိုမလုပ်ချင်တဲ့အလုပ်ကိုမလုပ်နဲ့မသွားချင်တဲ့ဖြည့်ကိုမသွားနဲ့လက်တလုံးအနေနဲ့ဒီရပိုင်းလေးတော့ဒီမှာမှစိတ်ထဲမှာပေါ်ပေါက်လာတဲ့အသည့်အသည့်တော့အကျန်စီတွေအကျန်ကျန်တွေနောက်ကိုလိုက်ချင်အပြင်တန်ကြမာကောင်းတွေတွေ့ရလိမ့်မယ်အောင်မြင်ခြင်းတွေရရှိလိမ့်မယ်အဆင်ပြေခြင်းတွေရရှိလိမ့်နောက်ထူးထူးခြားခြားအပြင်တော့အင်္ဂါသားသမီးတွေထဲမှာဒီနမိတ်မျိုးကြပြီဆိုရင်တော့တေချာပေါက်နော်သားသမီးရင်သွေးရတနာရတတ်တယ်အခုအင်္ဂါသားသမီးတွေကိုမှတော့အိမ်အောင်မရှိဘူးပေါ့ဒါပေမဲ့ကိုမိသားစုတွေထဲမှာအတူတူနေတဲ့ဆွေမျိုးသားချင်းတွေညီကိုမောင်နှမတွေကသားသမီးရင်သွေးရတနာရတယ်တင်းကောင်းတွေတွေ့ရတတ်တယ်မြင်ရတတ်တယ်ကြုံရတတ်တယ်အဲ့လိုကြုံပြီဆိုရင်အေကံမို့ချဒါကံကောင်းတယ်လက်ကမောင်းကပ်ဖို့ဟိုလားဖြစ်တယ်ပေါ့နော်နောက်ထီပေါက်ကလေးငွေဝင်တတ်တယ်ဒီကာလမှာယောဒီကကံစားမဲ့ပေါက်လို့ငွေတွေဝင်လာတာတို့ယောဒီကနှလုံးပေါက်လို့ပတ်သက်နေရသွားတာတို့ချဲပေါက်လို့ပတ်သက်နေရတာတို့ထီပေါက်လို့ပတ်သက်နေရတာတို့အဲ့လိုမျိုးကိုယ့်ရဲ့ကြိုးစားအားထုတ်မှုမပါဘဲနဲ့ကံအားလျော်စွာနဲ့ဝင်ရောက်လာတဲ့ငွေကြေးတွေကိုရရှိတတ်တဲ့အချိန်ကာလမျိုးတွေလည်းဖြစ်ပါတယ်အဲ့တော့ဒီကတော့မှအင်္ဂါသားသမီးတွေကဘယ်လိုနေထိုင်ရမလဲစိတ်တည်လူတည်နဲ့ဘဝတည်ကိုတိဆောက်ပါအဲ့တော့အတိတ်တွေကိုအတိတ်ကာလကထရိုမာတွေဖြစ်ရင်ဖြစ်မယ်စိတ်တန်ရာတွေဖြစ်ရင်ဖြစ်မယ်စိတ်မကောင်းစရာတွေဖြစ်ရင်ဖြစ်မယ်ကြာရှုံးမှုတွေဖြစ်မယ်ဘာလို့လဲမအောင်မြင်မှုတွေရှိရင်အဲ့ဒါကို divine ဖြတ်ထားခဲ့လာနော်ဒီနေ့ကနေစပြီးတော့အင်္ဂါသားသမီးတွေကဘဝတည်ဆောက်နော်ကိုကိုကိုလူသားအတိတ်ပြန်လဲပြီးတော့မွေးဖွားလာပြီလို့သာအာယုံပြုတ်ပြီးတော့အကြံဉာဏ်တစ်တည်းလှုပ်ပါပတ်ဝန်းကျင်အတိတ်တွေနဲ့ချိတ်ဆက်ပါလူမှုပေါင်းတင်းဆက်ဆံရေးအတိတ်အတိတ်တွေနဲ့ထိတွေ့ပါဆက်ဆံပါကိုကိုကိုလည်းလူသစ်စိတ်တည်းလို့သာသဘောထားနော်အတိတ်တုန်းကမောင်မြင်ခဲ့တဲ့လူကြီးကပြီးသွားပြီအတိတ်တုန်းကကြာဆုံးခဲ့တဲ့လူကြီးကပြီးသွားပြီဒီနေ့ကသာပြီငါကောင်ကအတိတ်ပြန်လဲမွေးဖွားမယ်ကိုကမကောင်းတဲ့အမူအကျင့်ဟောင်းတွေဇယိုက်ဟောင်းတွေအကျင့်ဟောင်းတွေကိုတော့ပြုတ်ဟိုတခါလဲလူဟောင်းကြီးနဲ့အတူမြဲမြုပ်ပြီးတော့တင်းကြိုပလိုက်ပေါ့နော်လူမြဲမြုပ်ပြီးတော့တင်းကြိုလိုက်ပြီးတော့ကျလူသစ်စိတ်တည်းနဲ့ဘဝတည်းကိုကြီးဆောင်မယ်ဆိုရင်တော့အင်္ဂါသားသမီးတွေအတွက်အလောက်ကိုင်းကောင်းတွေအခွင့်အရေးကောင်းတွေကာကြမ္မာကောင်းတွေရရှိပြီးတော့အောင်မြင်သင်မှာဖြစ်တယ်ဒီကတော့အင်္ဂါသားသမီးတွေအတွက်ကိုကိုကိုပြုတ်ပြင်ရမယ်အချိန်ကာလဖြစ်တယ်ကလကာချလိုက်မကောင်းတဲ့လူနဲ့ကောင်းတဲ့လူမအောင်မြင်တဲ့လူနဲ့အောင်မြင်တဲ့လူသားတူကိုကလကာချလိုက်ချပြီးတော့တဲ့အခါကျတော့လူသစ်စိတ်တဲ့နော်ဘဝတစ်ကိုတိဆောက်ပြီးတော့ကြိုးစားအထုတ်တဲ့အချိန်ကာလဖြစ်တယ်။နောက်အမွေတွေပါရရတတ်တယ်ဒီကာလမှာ။နောက်မိဘအကြီးကဆရာသမားတွေကကိုကိုခေါ်ပြီးတော့ကူညီပေးတာတွေပံ့ပိုးပေးတာတွေစောင့်ရှောက်ပေးတာမျိုးတွေလည်းရတတ်တဲ့အချိန်ကာလမျိုးဖြစ်တယ်။အဲ့တော့စေဘွားရေးနဲ့ပတ်သက်ရင်အမှန်ကောင်းတဲ့အချိန်ပေါ့ဗျာ။နော်တော်တော်လေးကောင်းတယ်။နော်ကိုကိုကိုလည်းအသည့်ပြန်လဲပြီးတော့စတင်မှာအဓိကကတော့ဗာလဲဆိုတော့သူကဒုံဆောင်နမိတ်ဆိုတာလွတ်လပ်ခြင်းတွေပေါ်ပါခြင်းတွေပျော်ရွှင်ခြင်းတွေကိုစိုးမိုးတဲ့ကျဲတော့နမိတ်ဖြစ်တယ်။ဒါကြောင့်အင်္ဂါသားမီးကပျော့ပျော့သားနေနော်အနာဂတ်ကိုပျော့ပျော့ရွှင်ရွှင်နဲ့ခြိတက်ပါအင်္ဂါမို့ကြောင့်အောင်မြင်မှုတွေရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။ဟောနောက်ထူးခြားတဲ့နမိတ်တစ်ခုရှိသေးတယ်။အဲ့ဒါဘာလဲဆိုတော့ကိုယ့်ရဲ့ပတ်ဝန်းကျင်မှာတဲ့လမ်းသေးတွေပါလေးပေါက်တာတို့လမ်းတွေပါလေးပြင်တာတို့လမ်းတွေပါလေးမကောင်းတဲ့လမ်းကိုကောင်းအောင်ပြုလုပ်တာတို့အဲ့လိုမျိုးနမိတ်တွေကြပြီဆိုရင်လည်းနမိတ်တွေတွေ့ပြီးမြင်ပြီဆိုရင်လည်းပဲကိုယ်ကြည့်ရတာတဲ့ကိစ္စတွေအောင်မြင်တော့မယ်ဆိုပြီးတော့နှလုံးသွင်းလိုက်ပါတဲ့နော်။အဲ့တော့လမ်းသေးပေါက်တာတွေလမ်းသေးချက်ထွင်တာတွေလမ်းသေးဖွင့်တာတွေအဲ့လိုမျိုးလေးတွေမြင်ရတတ်တဲ့အချိန်ကာလမျိုးဖြစ်တယ်။ဒါအင်္ဂါသားသမီးတွေတို့အကျိုးပေးတဲ့အကန့်ကောင်းတဲ့အယောင်ဆိုရင်အဖြူရောင်နဲ့အပြာရောင်နဲ့ကောင်းတာပေါ့နော်။အဲ့တော့ဖြူလေးတွေအပြာရောင်လေးတွေဝတ်ပါဆောင်ပါ။အဲ့တီတော့လာကန်သမဲတို့ကဝသနာပါတဲ့အင်္ဂါသားသမီးတွေဆိုရင်နှဲ့စာ6စုံတို့6စာနှဲ့စုံတို့စတဲ့နံပါတ်တွေချပြီးတော့ထိုးပါ။လက်စာပြချင်းကိုတော့များကြီးကိုကိတ်မုံနှစ်ချမ်းကတ်လူပူတော်ပြီးတော့ဆူတော့မှအညာကိုက်တွေပြင်ပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားတယ်မှာဖြစ်ပါတယ်။ကျွန်တော်ရဲ့မိတ်ဆွေများခင်ဗျာအကြောင်းပြပြနဲ့ကျွန်တော်ဒီမှာဗေရင်မဲကျင်တယ်ဆိုရင်ညံပူတော်ကဘယ်လောက်လဲဆိုရင်ညံပူတော်ကတဦးလည်းရင်ညမာငွေကျပ်1000ဖြစ်ပါတယ်နော်။အဲ့တော့ကျွန်တော်မှာ3990290ဆိုတဲ့ဖုန်းနံပါတ်ရဲ့3990303ဆိုတဲ့နေ့တဲ့3တဲ့တဲ့ဖုန်းနံပါတ်မှာ Viber ရှိပါတယ် Viber နေပြီးတော့စာရေးသားပြီးတော့ဆက်သွယ်ပြီးတော့မေးမြန်းနိုင်ပါတယ်ကိုယ့်ရဲ့အခက်အခဲတွေအကူအညီတောင်းနေတာရှိရင်လည်းပဲအဲ့ဒီအနေပြီးတော့ဆက်သွယ်အကူအညီတောင်းနိုင်ပါတယ်နော်ဒါလို့မိတ်ဆွေအင်္ဂါသားသမီးများလည်းကိုယ့်ရဲ့ကြံ့မာခြင်းစိတ်ချမ်းသာခြင်းတွေပြည့်စုံပြီးတော့လိုရာဆန္ဒတလုံးတစ်ပါးတည်းရရှိနိုင်ကြပါစေကျန်တဲ့အောင်လို့ဆောင်နိုင်ကြကြပါစေလို့ဆုတောင်းမေတ္တာများအလုံးလိုက်လိုက်လဲလဲပို့သပေးလိုက်ရပါတယ်နော်နောက်တစ်ခုကဒီကိုယ့်မှာကိစ္စအခက်အခဲလေးတွေရှိရင်လည်းဒီဗီဒီယိုဖိုင်ရဲ့အောက်က comment လေးမှာဆုတောင်းစာလေးတွေရေးထားပေးကြပါအောင်နော်အပတ်စဉ်တောက်ကြံနေညနေ6နာရီတိုင်းမှာတင်ပေးနေကြဖြစ်တဲ့ဒုက္ခကျေပွင့်ကဲတော့နမိတ်ကိုပေါ့နော်တဲရော့ကခုနှစ်ကတ်ချပြီးတော့အလုံးကိုကံကြမ္မာဖတ်ကြပေးမှာဖြစ်ပါတယ်နော်အဲ့တော့ဒီဗီဒီယိုဖိုင်လေးကိုဟောသရန်ဖိုင်လေးကိုကြည့်ဆုံးမိကြတဲ့ကျွန်တော်ရဲ့မိတ်ဆွေတွေအနေနဲ့မျိုးတို့ဘဝမှာအခက်အခဲတသုံးတရားရှိရင်ပဲဖြစ်ဖြစ်သို့မဟုတ်အောင်မြင်ခြင်းတဲ့ကိစ္စတသုံးတရားရှိရင်ပဲဖြစ်ဖြစ်ဒီဗီဒီယိုဖိုင်လေးရဲ့အောက်က comment box လေးမှာဆိုတောင်းစာလေးတွေရေးထားပေးကြပါနော်ကျွန်တော်ရဲ့မိတ်ဆွေများအတွက်ကျွန်တော်ကကိုစားပြုတ်ပြီးတော့ပေါ့နော်ဒီဗီဒီယိုအောက်က comment လေးကိုတစ်ခုချင်းဖတ်ပြီးတော့ကိုစားရတရားပြုတ်လို့ပေးမှာဖြစ်ပါတယ်အတိတ်ထံပေးမှာဖြစ်ပါတယ်ဆိုတောင်းပေးမှာဖြစ်ပါတယ်နော်ဒါကြောင့်ကိုဘဝမှာအကျွေးပြန်ရခြင်းတာဈေးအောင်ကောင်းခြင်းတာနာမည်ကြီးခြင်းတာအောင်မြင်ခြင်းတာလက်ရှင်ကျင်တာဒါမှမဟုတ်ကိုယ်မှာအခက်အခဲတစုံတရာတိတိမမတွေဖြစ်နေတာအဲ့ဒီကိစ္စတွေပြေလည်ခြင်းပဲဖြစ်ဖြစ်ဆရာရေးဗာလေးဖြစ်ခြင်းနဲ့ဆူတောင်းစာလေးတွေကိုလေးနဲ့တဲ့စိတ်ကလေးနဲ့ပေါ့နော်လေးနဲ့တဲ့စိတ်ကလေးနဲ့အဋိဌံစိတ်ကလေးနဲ့ဆူတောင်းစာလေးတွေကိုရေးထားပြေကြပါကျွန်တော်ကမိတ်ဆွေများအတွက်ကိုစားရတရာပြုတ်လုပြီးတော့အဋိဌံဆူတောင်းပေးမှာဖြစ်ပါတယ်နော်အဲ့တော့ဗုဒ္ဓသာသမီတွေအတွက်ပထမဆုံးကြားလာတဲ့တေရောနမိတ်ကကြတော့ Dexter ဆိုတဲ့နမိတ်ကြပါတယ်နော် Dexter ဆိုတာဒူဝင်ကျဲဆိုတဲ့နမိတ်ပါနော်ဒူဝင်ကျဲဆိုတာကျွန်တော်တို့အားလုံးကြားပူပါတယ်ခုနှစ်ဆင်ကျဲပေါ့ဒီထဲမှာဆိုရင်တော့ဒူဝင်ကျဲဆိုတဲ့အာယုအဝါရောင်ကျဲကြီးနဲ့တင်သားထားတဲ့နမိတ်ဖြစ်တယ်ပြီးလို့ရှိရင်သူကအောက်မှာကဘာမျိုးရေတွေတွန်းလောင်းနေတဲ့နမိတ်ဖြစ်တယ်စိမ့်လန်းဆိုပြနေခြင်းကိုညွန်ပြနောက်နောက်မှာဆိုရင်တော့ငှက်ကလေးတစ်ကောင်ဟာနော်ငိမ့်ချရေးတေးတန်တွေကိုတီကျူးနေတယ်အဲ့လိုမျိုးညွန်ပြတဲ့နမိတ်ဖြစ်ပါအဲ့တော့ဒီနမိတ်ကဘာကိုညွန်ပြတာလဲဆိုတော့ဒီနမိတ်ကမျောလင်းကျက်တွေပြေဝလာမယ်အချိန်ကာလဖြစ်တဲ့ဆိုတော့ညွန်ပြတယ်နောက်ကံကြမ္မာပွင့်လန်းတာတွေကိုညွန်ပြတယ်သင်္ကေတနမိတ်ဖြစ်တယ်အစာကောင်းပြီးတော့အနှောင့်တေကြမယ်ဆိုတာကိုညွန်ပြတဲ့နမိတ်ဖြစ်ပါအဲ့တော့ဗုဒ္ဓသာသမီတွေအတွက်ဒူဝင်ကျဲဆိုတဲ့တေရောနမိတ်ကြတဲ့အတွက်
ီကလာမှာငြိမ်းချမ်းခြင်းတွေအေးချမ်းခြင်းတွေကံကောင်းခြင်းတွေတာယာခြင်းတွေပန်းခင်းသောလမ်းပေါ်မှာရှောင်းလန်းရခြင်းတွေဆိုတာမျိုးစိုးမိုးတဲ့နမိတ်ဖြစ်ပါလေ။ဒါကြောင့်ကျွန်တော်တို့ဘုရုဒ္ဓသမီးတွေအတွက်ဒီကာလအတွက်နမိတ်ဖတ်ပေးရတာတော့အင်မတန်မှကံတာတာကောင်းပါ။အဲ့တော့ဒီနမိတ်ကအောင်မြင်ယုံမြတ်မကနာမည်ကြီးခြင်းတွေပါတွဲဆက်ပြီးတော့ပေါ်ဆောင်တဲ့နမိတ်ဖြစ်ပါ။အဲ့တော့မိတ်ဆွေကအောင်မြင်မယ်။အောင်မြင်ယုံမဲလားမဟုတ်ဘူးနာမည်ပါကြီးမယ်။ဥပမာမိတ်ဆွေကစီးပွားရေးလုပ်ငန်းလုပ်မယ်။လုပ်တဲ့အခါကျတော့ကျွန်တော်ရဲ့မိတ်ဆွေကအောင်မြင်တယ်။အောင်မြင်တာတယောက်တည်းအောင်မြင်တာမျိုးမဟုတ်ဘူး။ဟာပဝင်းကြီးရပါ။ဟာဥပြူကြီးရဆိုရင်တော့အရင်အောင်မြင်တယ်။ဟာဒီလူကြီးလုပ်တဲ့လုပ်ငန်းမျိုးအောင်မြင်တယ်။ဒီလူကြီးကလူတော်ကြီးပါကွာစသည်ဖြင့်ကြော်ကြားတယ်။အဲ့တော့အောင်မြင်ယုံမြတ်မကကြော်ကြားခြင်းတွေပါရှာ။ကွာငွေချင်းနဲ့ပတ်သက်ရင်ပြေးလဲတယ်။ပြေးလဲယုံမြတ်မကဘူး။ကိုမှာသိန်းတရာလောက်ရှိတာကိုသိန်းတစ်ထောင်လောက်ရှိတယ်လို့တော့မှအထင်ကြီးလေးစားခံရလောက်တဲ့ဒီကြော်ကြားတယ်။အဲ့တော့အောင်မြင်ခြင်းတွေရှိတယ်။အောင်မြင်ခြင်းတွေနဲ့ကက်ရဲ့ကျွဲကူးရေပါဆိုလိုပဲဘုရုဒ္ဓသမီးကြီးကကြော်ကြားခြင်း၊ထင်ပေါ်ခြင်း၊အထင်ကြီးလေးစားခံရခြင်းတွေပါရရှိနိုင်တဲ့ကံမျိုးရှိပါတယ်နော်။အဲ့တော့ဒီကလာမှာဘုရုဒ္ဓသမီးတွေအတွက်သူကကြလာတဲ့တဲတော်နမိတ်ကဘာကိုညွှန်ပြတာလဲဆိုတော့ HOB HOPE ဆိုတဲ့မျှော်လင့်ချက်ကိုညွှန်ပြတာ။အဲ့တော့မျှော်လင့်ချက်ကြီးကြီးမားမားထားရမယ်။မျှော်လင့်ချက်နဲ့နိုးထားရမယ်။မျှော်လင့်ချက်မရှိလို့တော့မရဘူး။အဲ့တော့လူသားတွေကမျှော်လင့်ချက်မရှိလို့မရဘူး။လူတစ်ယောက်ကဇွဲလုံးလာဝရိယအရင်ကြီးမားတယ်ကြိုးစားအားထုတ်မှုတွေရှိတယ်ဆိုရင်ဒီလူဟာမျှော်လင့်ချက်ရှိလို့ပေါ့ဒီလူဟာဘာမှလည်းမကြိုးစားဘူးဘာမှလည်းစံနာမရှိဘူးဘာမှလည်းဖြစ်ဖြစ်မြောက်မြောက်မလုပ်ဘူးဆိုရင်ဒီလူမှာဘာမျှော်လင့်ချက်မှမရှိလို့ပေါ့ဒါကြောင့်လူသားတွေအတွက်ကျွန်တော်တို့ဘဝအတွက်လူတိုင်းလူတိုင်းအတွက်အရေးကြီးဆုံးအရာကိုပြောပါဆိုရင် HOP HOPE ဆိုတဲ့မျှော်လင့်ချက်ဖြစ်ပါဒါကြောင့်ကျွန်တော်မိတ်ဆွေဘရိုသားသမီးတွေအတွက်ကြားတယ်တဲရော်နမိတ်ကဒူဝင်ကျက်ကကြားတယ်ဒူဝင်ကျက်ကရဲ့ညွှန်ကြားချက်ကမျှော်လင့်ချက်ထားပါမျှော်လင့်ချက်ကိုမပြောက်ဆုံးစေနဲ့မျှော်လင့်ချက်ကိုမသေးဆုံးစေနဲ့မျှော်လင့်ချက်ကိုကြောင်းထုတ်မှထားအဲ့တော့ကိုကအလုပ်တစ်ခုရကျင်တယ်ဒါအလုပ်ကိုမျောလင့်တာပဲကိုကကြီးပွားကျင်တယ်အဲ့တော့ကြီးပွားကျင်တဲ့တရားတွေကိုမျောလင့်တယ်ကိုကတရားတုတရားမြတ်ရကျင်တယ်တရားတုတရားမြတ်ကိုမျောလင့်တယ်ကိုကချမ်းသာကျင်တယ်အောင်မြင်ကျင်တယ်နော်လူချစ်လူခင်များကျင်တယ်ကိုကအလုပ်ထဲမှာရာထူးတိုးကျင်တယ်အလုပ်ထဲမှာလသာတွေတိုးကျင်တယ်ငွေကျင်းနဲ့ပတ်သက်ရင်ပြပြလဲလဲဖြစ်ကျင်တယ်ကိုလူတွေရဲ့ချီးမွမ်းထောက်ခံပြုခြင်းတွေကိုခံယူကျင်တယ်ကိုကတစ်တော်မှာဆယ်လီဖြစ်ကျင်တယ်အားလုံးဟာမျောလင့်ချက်နဲ့ပတ်သက်ပါတယ်နော် HOP HOPE တဲ့မျောလင့်ချက်ဒါမှမဟုတ်ဒီကလာမှာဘရိုးသားသမီးတွေအတွက်ကိုကကိုပြန်ပြီးတော့စင်ကျင်မှာစဉ်းစားပါသုံးသပ်ပါငါရဲ့မျောလင့်ချက်ကဘာလဲငါဖြစ်ကျင်တာကဘာလဲငါမျောလင့်ချက်တိုင်းကတတိုင်းမမတ်စ조사မယ်အားထုတ်မယ်တခြားနောက်ကတော့ action လိုက်လာပါဘောနော်ပထမကမျောလင့်ချက်ထားမယ်မျောလင့်ချက်ထားပြီးသား action လိုက်လာမယ် action လိုက်လာပြီဆိုရင်ဘရိုးသားသမီးတွေအတွက်ကံကောင်းခြင်းတွေအောင်မြင်ခြင်းတွေဟာသူ့လိုလိုဖြစ်ထွန်းလာမှာဖြစ်ပါဒါကြောင့်မလို့ကျွန်တော်ရဲ့မိတ်ဆွေဘရိုးသားသမီးတွေကိုကျွန်တော်ကနော်ဒီ hostel file လေးတွေကနေပြီးတော့နည်းနည်းလေးပေါ့နော်သတိပေးတဲ့အနေနဲ့သတိပေးစကားလေးပြောလိုက်ချင်တာကတော့မျောလင့်ချက်တွေပျောက်ဆုံးနေရင်မျောလင့်ချက်တွေကိုပြန်ပြီးတော့မွေးဖွားပါဒူဝင်ချက်ကတ်ကြတယ်ဒီချိန်မှာမျောလင့်ချက်ကအခရာဖြစ်ပါသင်မျောလင့်တဲ့အတိုင်းသင်မျောလင့်ထားတဲ့အတိုင်းသင်ကြပါဖြစ်လာနိုင်တဲ့အခြေအနေမျိုးရှိတယ်အလုပ်ကိုင်းတွေဖြစ်လာနိုင်တယ်အောင်မြင်မှုတွေရလာနိုင်တယ်စီးပွားရေးလုပ်ငန်းစတင်ရခြင်းတွေကြုံရတတ်တယ်ကိုတီထွင်ထားတဲ့စာပေတို့ဂီတတို့အမှုပညာတို့ယတတို့အဲ့ဒါတွေအောင်မြင်နိုင်တဲ့အနေအထားမျိုးရှိတယ်ပတ်ဝန်းကျင်လူအများကြီးချစ်ခင်မှုလေးစားမှုတန်ဖိုးထားမှုတွေကိုရရှိနိုင်တဲ့အချိန်ကာလမျိုးဖြစ်တယ်နော်ဒူဝင်ချက်ဆိုတာအလင်းအောင်ရတာပေါ့နော်အဲ့တော့ကိုယ့်ဘဝမှာလမ်းပြောင်းနေတဲ့ဗုဒ္ဓဘုရားသမီးတွေလမ်းမတွေ့တဲ့ဗုဒ္ဓဘုရားသမီးတွေဘာလို့လို့လို့မှမသိတဲ့ဗုဒ္ဓဘုရားသမီးတွေအတွက်ဒီအချိန်မှာအကြံဉာဏ်လေးတွေပေါ်လာမယ်အဆက်အသွယ်လေးတွေရလာမယ်အချိန်ဆက်ကလေးတွေဖြစ်လာနိုင်တဲ့ဂိမ်းမျိုးကံတရားမျိုးနမိတ်မျိုးဖြစ်ပါတယ်နော်ဒါလို့မျောလင့်ချက်ထားပါမျောလင့်ချက်တိုင်းကြိုးစားပါနော်စေဘွားရေးငွေကြေးအလောက်ကန်ယာတုဌာနန္တရအဲ့ဒါတွေကကိုမျောလင့်တဲ့အတိုင်းဖြစ်လာမယ်လို့အကြံပေးခြင်းဖြစ်ပါနော်ဆွေမျိုးသားချင်းတွေနဲ့ပေါင်းစည်းရတတ်တယ်နော်လူမှုရေးပြဿနာလေးတွေတော့နည်းနည်းပါးပါးဖြေရှင်းရတတ်တယ်ဒါပေမဲ့ပြေလည်သွားဖို့ရှိပါငွေကြေးနဲ့ပတ်သက်ရင်တော့ကွက်ပလာတွေကနေရေးတွေဖြားကြနေတဲ့နမိတ်ဆိုတော့အေးညာညာနဲ့အစီပြေသွားဖို့အောင်မြင်သွားဖို့ရှိတယ်ကျန်းမာရေးနဲ့ပတ်သက်ရင်တော့မျက်စိနဲ့ပတ်သက်ပြီးတော့စေုံစေကနေပြသရတာမျက်စိခွဲစက်ရတာမျိုးတွေကြုံရတတ်တယ်ပြန်လာရတဲ့ပတ်သက်ရင်အထူးကောင်းတယ်အခြေရေးနောက်ရင်းနဲ့ပတ်သက်ရင်တော့ကိုယ်စာနာပေးတဲ့လူနားလည်ပေးတဲ့လူဖေးမပေးတော့ချစ်သူကြောင့်စိတ်ချမ်းသာပျော်ရွှင်ရတတ်တယ်အဲ့တော့ကိုယ့်ချစ်သူကကိုယ်စာနာပေးမယ်ကိုယ့်ရဲ့နောက်ဘက်ကကိုယ်နားလည်ပေးမယ်စာနာတတ်တဲ့ချစ်သူနားလည်တတ်တဲ့ချစ်သူဖေးမတတ်တဲ့ချစ်သူကြောင့်ဘုရားဘုရားသမီးရဲ့အခြေရေးနဲ့ပတ်သက်တဲ့ကံတာအထူးကောင်းမွန်တတ်တဲ့အခြေမျိုးဖြစ်ပါတယ်နော်အဲ့တော့အားလုံးချုံမုံသုံးသပ်ရင်တစ်လုံးနဲ့ပါပဲမျှော်လင့်ချက်ထားပါမျှော်လင့်ချက်ကိုပြန်လည်တည်ဆောက်ပါမျှော်လင့်ချက်မပျောက်ဆုံးပါနဲ့လို့ပဲအကြံဉာဏ်ပေးခြင်းပါအဲ့တော့ဘုရားသမီးတွေကကြိုးပေးတဲ့ကံကောင်းတဲ့ရောင်ဆိုရင်ညီညောရောင်နဲ့အဝါရောင်နဲ့ကောင်းတယ်ဒီတော့လာတို့ကံသမဲတို့လာတွေဝသနာပါတဲ့ဗုဒ္ဓသာသမီတွေဆိုရင်3အစား5စုံ5အစား3စုံစတဲ့နံပါတ်တွေရှားပြီးတော့ထိုးပါ။မြတ်စွာဘုရားကျင့်ကိုယ်တော်မြတ်ကြီးကိုစပယ်ပန်းရှိကုန်ကတ်လူပူဇော်ပြီးတော့ဆုတောင်းပါ။အညာအကိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါလေနော်။အဲကျွန်တော်ရဲ့မိတ်ဆွေများအကြောင်းပြမယ်တဲ့ကြားချင်ပါဗီဒီယိုမေးတဲ့ဆိုရင်399092ဆိုတဲ့ဖုန်းရယ်399032113ဆိုတဲ့ဖုန်းနံပါတ်ကဖုန်းနှလုံးမှာ Viber ရှိပါတယ်။ Viber ကနေပြီးတော့စာရေးသားပြီးတော့ဆက်သွယ်ပြီးတော့ဗီဒီယိုမေးနိုင်ပါတယ်။ကျွန်တော်ရဲ့ညံပူတော်ကားကတော့တဦးလျင်မြမငွေကြက်1000တက်မှတ်ထားပါတယ်နော်။အဲ့တော့ဒါကြတော့အဆောင်ရရပြည်သိလေးတွေမှာယူနေတာပဲဖြစ်ဖြစ်အခက်အခဲတွေတိုင်ပင်ရင်ပဲဖြစ်ဖြစ် Viber ကနေပြီးတော့စာရေးသားဆက်သွယ်နိုင်ပါတယ်။ကျွန်တော်ရဲ့ဒီ TikTok ဆရာအင်းနှင်းစောဆိုတဲ့ TikTok အကောင့်လေးကိုလည်း follow လေးလုပ်ထားပေးပါအောင်နော်။ဒါနဲ့မိတ်ဆွေဘုရုသတ္တမိတွေအားလုံးကိုယ်ကျမ်းမာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့ဆုတောင်းမြတ်တာများအားလုံးကိုလိုက်လိုက်လဲလဲပို့သပေးလိုက်ရပါတယ်နော်။ဂျာလာဝရေသတ္တမိမိတ်ဆွေများအားလုံးမင်္ဂလာပါနော်။ဂျာလာဝရေသတ္တမိမိတ်ဆွေများအတွက်အပတ်စဉ်တောက်ကြနေညနေ6နာရီတိုင်းမှာတင်ပေးနေကြဖြစ်တဲ့ဒုက္ခကျေပွင့် Terror Hostel ကို Terror က9ကတ်ချပြီးတော့ကံကြမ္မာကိုဖျားကြပေးမှာဖြစ်ပါတယ်နော်။ဒါဒီဗီဒီယိုပိုင်းကိုကြည့်ကြည့်နေကြတယ်ကျွန်တော်ရဲ့မိတ်ဆွေတွေမှာအခက်အခဲတစ်စုံတစ်ရာရှိနေမှာဖြစ်ဖြစ်အောင်မြင်ဖြစ်မြောက်ကျင်တဲ့ကိစ္စရှိနေမှာဖြစ်ဖြစ်ဒီဗီဒီယိုပိုင်းရဲ့အောက်ကကွန်မန့်ဘောက်ကလေးမှာဆူတောင်းစာလေးတွေလေးနဲ့တဲ့စိတ်နဲ့အတိတ်ကံစိတ်ကလေးနဲ့ရေးထားပေးခဲ့ပါနော်ကျွန်တော်ကမိတ်ဆွေမျိုးမိတ်ဆွေတို့အတွက်ကိုးစားရတဲ့အရာပြုလုပ်ပြီးတော့အတိတ်ကံပြုလုပ်ပြီးတော့အားလုံးရဲ့ကွန်မန့်တွေကိုတယောက်ချင်းဖတ်ပြီးတော့ဆူတောင်းပေးမှာအတိတ်ကံပြုပေးမှာဖြစ်ပါတယ်နော်
ဟိုမှာကွာအကျွေးပြန်ရကျင်တာရာကျွတိုးကျင်တာလာတာတိုးကျင်တာအန်ဒီရကင်းကျင်တာဘေးကင်းကျင်တာပေါ့နော်နိုင်ငံသားသွားကျင်တာကိုဖြစ်ကျင်တဲ့ကိစ္စလေးတွေပေါ့ဈေးရောက်ကောင်းကျင်တာနာမည်ကြီးကျင်တာကိုဖြစ်ကျင်တဲ့ကိစ္စလေးတွေဟိုတခုစီပေါ့ဒီ comment လေးတွေမှာဘာလေးတော့အဆင်ပြေပါစေအဲ့လိုဆူတောင်းတာလေးတွေရေးထားပေးခဲ့ပါကျွန်တော်ကကိုစားပြုလုပ်ပေးမှာဖြစ်ပါတယ်နော်အဲ့တော့ကြာလာပရိသတ်သမီးများအတွေ့ပထမဆုံးကြာလာတဲ့တေရနမီကဒုတ်ရှိချောင်းပြန်တန်းတဲ့နမိတ်ပေါ့နော်ဒုတ်ရှိချောင်းကောင်းရရနေပြီးတော့ပြန်တန်းလာတဲ့နမိတ်ကြာအဲ့တော့ပြန်တန်းလာတဲ့နမိတ်ဖြစ်တဲ့သူကရောက်တော့မရောက်သေးဘူးဟိုကနေအလဲအလဲရောက်နေပေါ့နော်အပေါ်မှာကောင်းကင်မှာရောက်နေတယ်အဲ့ဒုတ်ချောင်းတွေကဘာလို့ညွန်ပြလာလဲတို့ချောင်းတွေကြတော့ဟိုမြတ်မြတ်သန်သန်ဖြစ်ထွန်းတာမြတ်မြတ်သန်သန်ဖြစ်မြောက်တာအောင်မြင်တာတွေကိုညွှန်ပြတာပေါ့နော်အဲ့တော့အပြောင်းလဲဖြစ်ခြင်းတွေကိုညွှန်ပြအဲ့တော့ကြာလာပရိသတ်သမီးတွေဒီကာလမှာရုပ်တရက်ပေါ့အံဝစီကကောင်းလောက်တဲ့အပြောင်းလဲတွေလာတတ်တဲ့အချိန်ကာလမျိုးဖြစ်ပါအဲ့တော့မပြောင်းလဲမနဲ့အပြောင်းလဲတွေလာမယ်အဲ့ဒီအပြောင်းလဲတွေအပြောင်းလဲတိုင်းကကြတော့ကောင်းသောအပြောင်းလဲတွေဖြစ်ပါစိတ်ညစ်ရာမဟုတ်ဘူးစိတ်ဓာတ်ကြရာမဟုတ်ဘူးကိုယ့်ဘဝကိုချိန်သွားတာပေါ့နော်အဲ့ရုပ်တရက်ကြီးအမေရိတ်ဖြစ်တာပေါ့အံဝစီကကောင်းလောက်တဲ့ညံ့ညံ့ဆန်ဆန်ဖြစ်တဲ့အပြောင်းလဲတွေဖြစ်တယ်မနဲ့မိုးလင်းတော့ညအိတ်တုံးကဒီမှာမနဲ့မိုးလင်းတဲ့အခါကျတော့တခြားတဏှာရောက်နေတာမျိုးပေါ့နော်အဲအဲ့တုန်းကတော့ဒီလောက်လောက်တာပေါ့မိုးလင်းလင်းလေးတော့တခြားလောက်လောက်ရတော့မယ်ပေါ့အဲ့အဲ့လိုမျိုးရုပ်တရက်ကြီးပောက်ခံငင်ကနေအဲ့ဒီအပြောင်းလဲတိုင်းအပြောင်းလဲတိုင်းကလည်းကောင်းသောအပြောင်းလဲမျိုးတွေဖြစ်သွားတတ်တဲ့အခြေအနေမျိုးဖြစ်ပါဒါကြောင့်ရုပ်တရက်ဉာဏ်ဆန်တဲ့အပြောင်းလဲတွေကိုဂျာလာပရိသတ်သမီးတွေဒီကလာမှာကြုံရတတ်တဲ့အချိန်ကလာဖြစ်တယ်နောက်တစ်ခုကဂျာလာပရိသတ်သမီးတွေတဲ့ကိုစောင့်နေတဲ့သတင်းတကားကိုစောင့်နေတဲ့အလုပ်ကိုစောင့်နေတဲ့အခွင့်အရေးအဲ့ဒါလာနေပြီတဲ့ရောက်တော့မယ်ဆိုတာကိုညွှန်ပြတဲ့နေမျိုးဖြစ်ပါအဲ့ဂျာလာပရိသတ်သမီးတွေကဘာတွေကိုစူးစမ်းထားတာလဲအလုပ်ရဖို့စူးစမ်းထားတယ်ဆိုရင်ကိုရပ်ပိုင်းတွေမှာအလုပ်ရတော့မှာနောက်ကငွေချင်းနဲ့ပတ်သက်ပြီးတော့အဆင်ပြေဖို့အတွက်စူးစမ်းထားတယ်ဆိုရင်လည်းဒါရပ်ပိုင်းတွေမှာငွေချင်းနဲ့ပတ်သက်ပြီးတော့အဆင်ပြေတော့မယ်ကိုကသတင်းတစ်ခုကိုနားစွန့်နေတယ်ပေါ့အဲ့သတင်းကဖြစ်လားမဖြစ်ဘူးလားလို့နားစွန့်နေတယ်မတင်မကြဖြစ်နေတဲ့ကိစ္စဆိုရင်လည်းရပ်ပိုင်းတွေမှာကိုစောင့်ဆိုင်နေတဲ့သတင်းကြားရတတ်တဲ့အချိန်ကလာဖြစ်တယ်အဲ့တော့စေးဝါးရေးလားငွေချင်းလားအလုပ်ကင်လားအကြံစီလားအဲ့ဒါတွေကကိုစီကိုရောက်လာနေပြီပေါ့နော်ရောက်ချီလာတော့မယ့်အခြေဖြစ်တယ်အဲ့တော့ဂျာလာပရိသတ်သမီးတွေအတွက်ဒီကလာမှာနောက်ဆုတ်လို့မရတော့ဘူးအပြောင်းလဲလုပ်လို့မရတော့ဘူးဆိုတာကိုညွှန်ပြတဲ့နေမျိုးဖြစ်ပါနော်နောက်ဆုတ်လို့မရတော့ဘူးမဖြစ်မနေလောက်တော့နောက်ဆုတ်လို့မရတော့ဘူးမဖြစ်မနေတိုးတက်တော့နောက်ဆုတ်လို့မရတော့ကေတာပေါ့အလုပ်ရတော့ဒါတော့ဒီကလာမှာကျွန်တော်ကဂျာလာပရိသတ်သမီးကျွန်တော်ရဲ့မိတ်ဆွေတွေကိုအကြံဉာဏ်ပေးချင်တာကတော့နောက်ဆုတ်ဖို့လုံးဝမစဉ်းစားနဲ့ဟာပြင်ဆင်ဖို့မစဉ်းစားနဲ့ကိုစူးစမ်းထားတယ်ကိုမျောလင့်ထားတဲ့အရာတွေကိုစီကိုရောက်လာတဲ့အချိန်မှာငါတို့အတွက်သေးတာပေါ့အကျိုးပေးတဲ့အလုပ်တွေဖြစ်တယ်ငါတို့အတွက်သေးတာပေါ့အောင်မြင်မဲ့အဆက်အသွယ်တွေဖြစ်တယ်ငါတို့အတွက်သေးတာပေါ့ဖြစ်ထွန်းမဲ့နော်အကျိုးတရားတွေဖြစ်တယ်လို့စိတ်ထဲမှာခံယူပြီးတော့လေးလေးနက်နက်စူးစမ်းအားထုတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်အဲ့တော့ကိုပိုင်စီးပွားရေးလုပ်ငန်းတွေလည်းစတင်ရတတ်တယ်အကြံစီတစ်တွေလုပ်ငန်းတစ်တွေပေါ်ပေါက်တတ်တဲ့အချိန်ကာလမျိုးဖြစ်တယ်ကိုမျောလင့်ထားတာတွေလည်းတစ်ခုတစ်ခုတန်းစီပြီးတော့ဝင်ရောက်လာတတ်တဲ့အချိန်ကာလမျိုးဖြစ်တတ်တယ်နောက်ထူးခြားတာကဘာလဲဆိုတော့အကြောင်းမျိုးမျိုးနဲ့ကာလကြာမြင့်စွာနစ်မြုပ်နေတဲ့ငွေတွေပြန်ပေါ်လာတတ်တယ်ပေါ့နော်။ကြောက်ခဲကိုရေပေါ်ဆိုသလိုပဲစုံးပြီလို့တောင်တင်ထားတဲ့ငွေတွေကကိုယ့်စီကိုပြန်လှည့်ပြီးတော့ဝင်ရောက်လာတတ်တဲ့အချိန်ကာလမျိုးဖြစ်တယ်။အဲ့တော့ငွေချင်းနဲ့ပတ်သက်ရင်ကန္တရာကောင်းတယ်အင်ပရမအခြေအနေကောင်းတယ်။အဲ့တော့ဒီကလောက်မှာကျွန်တော်တို့ဂျာလာပရိသတ်သမီးတွေအတွက်ဘာလဲဆိုတော့လိုအပ်တာဘာလို့ခိုင်မာတဲ့ဆုံးဖြတ်ချက်လိုတာပေါ့နော်။လုပ်မယ်မလုပ်ဘူး။သွားမယ်မသွားဘူး။အောင်မြင်မယ်အောင်မြင်လို့မယ်ဒီလမ်းကိုလျှောက်လမ်းမယ်အဲ့လိုမျိုးခိုင်မာတဲ့ဆုံးဖြတ်ချက်ပေါ့။အဲ့တော့ဘာမှလုပ်ပြမယ်ဆိုရင်တန်ထိတ်တန်ချပြီးတော့လုပ်တာပိုကောင်းတယ်။အဲ့တော့လုပ်တာရိုးရိုးလုပ်တဲ့လူနဲ့တန်ထိတ်တန်ချပြီးလုပ်တာနဲ့မတူဘူးပေါ့။တချို့ကတော့လုပ်တယ်ဖြစ်ကျင်လည်းဖြစ်တယ်မဖြစ်ကျင်လည်းမဖြစ်ဘူး။အောင်မြင်ကြလဲအောင်မြင်လဲမောင်မြင်ကြလဲမောင်မြင်တချို့လူတွေကြတော့အဲ့လိုမဟုတ်တန်ထိတ်တန်ချပြီးလုပ်တာငါမဖြစ်ပြအောင်လုပ်မယ်ငါမရရအောင်လုပ်မယ်ငါအောင်မြင်အောင်မြင်အောင်ငါချမယ်အဲ့လိုမျိုးတန်ထိတ်တန်ချပြီးတော့လုပ်တာအဲ့လိုလူမျိုးတွေကြတော့ထုံးပေါက်ကြခြင်းပို့ပြီးတော့ထုံးပေါက်သွားတတ်တယ်အောင်မြင်ကြခြင်းပို့ပြီးတော့အောင်မြင်သွားတတ်တယ်အဲ့တော့ကြာလောက်ဒေသသမီးတွေအတွက်ဒီတစ်ပတ်မှာဒီတစ်ပတ်မှာညွှန်ပြတဲ့တေရော့နမိတ်ကတန်ထိတ်တန်ချပြီးတော့လုပ်ပါအဲ့လိုပဲဖြစ်ဖြစ်ငွေချင်းနဲ့ပတ်သက်ပဲဖြစ်ဖြစ်အကျွေးတောင်းတာပဲဖြစ်ဖြစ်ရစရာကြီးတဲ့ငွေတွေရအောင်လုပ်တာပဲဖြစ်ဖြစ်အကျွေးပေးဖို့ပဲကိစ္စပဲဖြစ်ဖြစ်ဈေးရောက်တာပဲဖြစ်ဖြစ်နော်ငါတနေ့ကဒီနေ့3သိန်းပို့ရအောင်ရောင်းမယ်အလက်ရှိဒီကိုတော်ထဲမှာကြာနေတဲ့အထည်တွေကိုငါကုံအောင်ရောင်းထွက်မယ်။ငါဒီနေ့တော့ပတ်စံဘယ်လောက်ရမှာငါအိမ်ပြန်မယ်။အဲ့လိုမျိုးတန်ထိတ်တန်ချပြီးလုပ်ပါနော်။တန်ထိတ်တန်ချပြီးလုပ်တာဒီအောင်မြင်မှုကိုပို့ပြီးတော့အဆင်ပြေသေးပါလေ။ပို့ပြီးတော့အောင်မြင်သေးပါလေနော်။အဲ့တော့ကျမရဲ့စီးပွားရေးလူမှုရေးငွေကြေးအလုပ်ကိုင်းနေဆက်ပြောမယ်။ဆွေမျိုးသားချင်းနဲ့ပတ်သက်ပြီးတော့ပရင်းကောင်းကြားတတ်တယ်။နော်မိတ်ဆွေတွေပေါင်းတဲ့တင်ငွေချင်းတွေရတတ်တယ်။နော်ရုပ်တရက်တော့မမျှော်လင့်မနဲ့ငွေကုန်ကြေးကြတွေများနေတတ်တယ်။ကိုရှိတဲ့ငွေတွေရုပ်တရက်ပြက်ခနဲ့ကုံသွားတဲ့အဖြစ်အပျက်မျိုးတွေကြုံတတ်တယ်အဲ့တော့ပတ်စံဝင်ငွေနဲ့ထွက်ငွေသတိထားပါကျမကြီးနဲ့ပတ်သက်ရင်တော့စိုးစိုးရွားရွားအញ្ញံခိုက်တယ်မရှိဘူးပညာရေးနဲ့ပတ်သက်ရင်တော့ဆရာကောင်းသမားကောင်းရပြီးတော့အောင်မြင်တတ်တဲ့အချိန်ကာလမျိုးဖြစ်တယ်အခြေရေးအိမ်တော်ရေးနဲ့ပတ်သက်ရင်ကြားမများပါနဲ့ထပ်ပြောပါမယ်အခြေရေးအတွက်ကြားများနေတတ်တယ်အိမ်တော်ရေးအတွက်ကြားများနေတတ်တယ်ကြားများလဲဆိုတာဘာကိုပြောတာလဲဆိုရင်နှစ်ပွင့်ဆိုင်တို့သုံးပွင့်ဆိုင်တို့လေးပွင့်ဆိုင်တို့ကြားထဲမှာဟိုလူကိုရွေးရကောင်းတို့တို့ဒီလူကိုရွေးရကောင်းတို့တို့နဲ့အခြေရေးအိမ်တော်ရေးတွေမှာနော်ညှော်လင့်ချက်နဲ့ဖြစ်ချင်တာနဲ့တခြားသည်ဖြစ်ပွားနေတတ်ပါတယ်အဲ့ဒါလေးသတိထားဖို့လိုအပ်ပါတယ်နော်ဒါကြလာပရိသတ်သမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အကြောင်းဆိုရင်အဝါရောင်နဲ့နင်းညိုရောင်နဲ့ကောင်းပါတယ်ထီထိုးတာတွေကံသမက်တူတာတွေဝန္ဒနာပါတဲ့ကြလာပရိသတ်သမီးတွေဆိုရင်5,300 3,500စတဲ့နံပါတ်တွေရှားပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုမြေပဲလော်တပကံကတ်လို့ပူဇော်ပြီးတော့ဆုတောင်းပါအញ្ញံခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့မိတ်ဆွေများခင်ဗျာကျွန်တော်ဒီမှာဗေဒမေးတင်နေဆိုရင်3,900,2,900ဆိုတဲ့ဖုန်းနံပါတ်ရဲ့နောက် 3,900,4,300,2,300 ဆိုတဲ့ဖုန်းနံပါတ်ရဲ့အဲ့ဒီဖုန်းနှလုံးမှာ Viber ရှိပါတယ် Viber နေပြီးတော့စာရေးပြီးတော့ဗေဒမေးခြင်းနဲ့မိတ်ဆွေတွေမေးမြန်းနိုင်ပါတယ်နော်ကျွန်တော်တတ်မှတ်ထားတဲ့ညံပူဇော်ကားကပေးနေမိတဲ့လူတွေတအူးလျင်တယောက်လျင်ညံပူတော်ကမြမငွေကြက်တထောင်ပဲဖြစ်ပါလေနော်တခြားတခြားသောအဆောင်ရတရားပစ္စည်းလေးတွေမှာယူခြင်းနဲ့ဆိုရင်လည်း Viber နေမှာပါ
ကိုယ့်ရဲ့ဒုက္ခအခက်အခဲလေးတွေကိုတိုင်ပင်နေတဲ့ဆိုရင်လည်းဘိုက်ဘာနေပြီးတော့စားရဲပြီးတော့တိုင်ပင်နိုင်ပါတယ်နော်ကျွန်တော်ရဲ့မိတ်ဆွေကြားသားပြေးသားမီးမိတ်ဆွေများအားလုံးကိုယ့်ရဲ့ကျမ်းမာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံပါစေလိုရာဆန္ဒကလုံးတော်ရရရှိနိုင်ကြပါစေလို့ဆုတောင်းမေတ္တာများလိုက်လိုက်လဲလဲပို့သားပေးလိုက်ရပါတယ်နော်ဒီဟောသရန်ပိုင်းလေးကိုကြည့်ရှုပြီးတဲ့အခါမှာလည်းကျွန်တော်ရဲ့ဆရာဟိတင်းစောဆိုတဲ့ဟောဒီ TikTok အကောင့်လေးကို follow လုပ်ထားနိုင်ပါတယ်နော်တောက်ကြသားမီးမိတ်ဆွေများအားလုံးမင်္ဂလာပါနော်တောက်ကြသားမီးမိတ်ဆွေများအတွက်ပတ်စဉ်တောက်ကြနေ့ညနေ6:00နာရီမှာတင်ပေးနေကြဖြစ်တဲ့ဒုက္ခကြေဝင်တဲတော်ဟောသရန်ကိုတဲတော်ကခုနှစ်ကတ်ချပြီးတော့ကံကြမ္မာဖတ်ကြပေးမှာဖြစ်ပါတယ်နော်ဒါဒီဗီဒီယိုပိုင်းလေးကိုကြည့်ကြည့်နေကြတယ်ခုနှစ်ရက်သားသမီးတွေပေါ့နော်ကိုယ်မှာအခက်အခဲတစုံတရာရှိရင်ပဲဖြစ်ဖြစ်အောင်မြင်ဖြစ်မြောက်ဖြစ်ထွန်းနေတဲ့ကိစ္စချင်းပဲဖြစ်ဖြစ်ဒီဗီဒီယိုပိုင်းလေးရဲ့အောက်ကကွန်မန့်ဘောက်ကလေးထဲမှာကိုဖြစ်ချင်တာတွေကိုရချင်တာတွေကိုအောင်မြင်ချင်တာတွေကိုလေးနေတဲ့စိတ်အဋိဌံစိတ်ကလေးတွေနဲ့ဆူတောင်းစာလေးတွေရေးထားပေးကြကြပါနော်ကျွန်တော်ကမိတ်ဆွေတို့တွေကိုသားရရရပြုတ်လုပြီးတော့ကွန်မန့်တစ်ခုချင်းတစ်ခုချင်းစီကိုဖတ်ပြီးတော့အဋိဌံပြုတ်လုပေးမှာဆူတောင်းပေးမှာဖြစ်ပါတယ်နော်ရရရပြုတ်လုပေးမှာဖြစ်ပါတယ်ဒါကြောင့်ကိုကအကျွေးရချင်တာဈေးရောင်းကောင်းချင်တာနိုင်ငံခြားမြန်သွားချင်တာဘေးအန်တွေရဲ့ကျင်းကျင်းကျင်းတာကိုဖြစ်ချင်တဲ့ကိစ္စလေးတွေကလေးလေးနက်နက်ကလေးပေါ့နော်စိတ်တွေကဆူတောင်းပြီးတော့ဆူတောင်းစာလေးတွေရေးထားပေးခဲ့ဖို့ဖြစ်ပါတယ်နော်ဒါတောက်ကြသားသမီးတွေတွေကြားလာတဲ့တဲတော်သမီးကကြတော့ Queen ဆိုတာဘယင်မနမိတ်ပေါ့နော်ကျဲပွင့်ဘယင်မဆိုတဲ့သင်္ကေတနမိတ်ဖြစ်ပါတယ်ကျဲပွင့်ဘယင်မဘယင်မအင်မတန်မှကြက်တည်ရှိရှိနဲ့အင်မတန်မှမင်္ဂလာရှိရှိနဲ့ပေါ့နော်ထိုင်ကုန်တလွန်တိုင်ကောင်းညောင်းသောမှာသူကထိုင်နေတယ်ဒါတည်းမှသူကလည်းအောင်မြင်ခြင်းတွေကိုကိုးစားပြုတယ်ကျဲပွင့်ကြီးကိုကင်ထားတဲ့သင်္ကေတနမိတ်ဖြစ်ပါတယ်အဲ့တော့ဒီဘယင်မကဘာကိုညွှန်ပြလဲဆိုတော့လူချစ်လူကင်များခြင်းကိုညွှန်ပြအဲ့တော့တောက်ကြသားသမီးတွေကဒီကလာမှာအင်မတန်မှမျက်နှာပွင့်တတ်ပါတယ်အင်မတန်မှလူချစ်လူကင်များတတ်တယ်အဟိုလူအချစ်ဒီလူအချစ်ဆွေမျိုးသားချင်းအချစ်ပတ်ဝန်းကျင်အချစ်ညီကိုမောင်မတွေအချစ်အလုပ်ထဲအလုပ်ဘောက်ကိုင်ပတ်တွေအချစ်အထက်လူကြီးအချစ်ဆရာသမားအချစ်ပေါ့နော်အဲ့လိုမျိုးတဲ့လူချစ်လူကင်များတတ်တဲ့အချိန်ကာလမျိုးဖြစ်တယ်နောက်တစ်ခါကိုယ့်အကြောင်းပြုမနဲ့မုန်းနေတဲ့လူတွေအကြောင်းပြုမနဲ့ကြိမရတဲ့လူတွေကတော့ကိုယ့်ကိုပြန်ပြီးတော့ကြိရသွားတာမျိုးကြုံရတဲ့အချိန်ကာလမျိုးဖြစ်တယ်နောက်တော့ကြာသမီးတွေတွေနံပါတ်1ကစိတ်ပျော်ရွှင်ခြင်းအဲ့တော့လုံလုံနေနေဒီကာလမှာပျော်နေတတ်တယ်တခြင်းလေတခြင်းကြီးနဲ့နော်ကိုယ့်ကိုကြိလိုက်ကြတယ်ဟာလူတွေကကိုယ့်ကိုကြိလိုက်ကြတယ်တခြင်းလေတေးနဲ့ဟဲ့ဘလို့ဖြစ်တာလဲမိုးမြန်းရသလားဟောခြေထင်းမြန်းပေါက်တာလားအဲ့လိုမျိုးအထင်ခံနေရတော့တဲ့အထိကိုကိုကစိတ်ပျော်ရွှင်နေတတ်တယ်အဲ့တော့မိုးလေးကနေဝင်ကွာအရန်ပျော်နေတာတဲ့ဘာကြောင့်ပျော်နေမှမသိဘူးစိတ်ထဲကဟိုတဲ့ကပျော်ရွှင်ခြင်းဆိုတာဟော်မုန်းတွေရတယ်အရန်တိုးပွားလာပြီးတော့ပျော်ရွှင်နေတာမျိုးဖြစ်နေတာပါအဲ့တော့ဒီကလာမှာလူမှုရေးနဲ့ပတ်သက်ရအထူးအောင်မြင်တာလူသီးထင်ရှားဖြစ်ဖို့စ조사အထောက်တဲ့ကိစ္စဆိုရင်ဒီကလာမှာတင့်တော်တယ်လူတွေကိုအထင်ကြီးဖို့လူတွေနဲ့စီယုံဖို့လူတွေကိုတိမ့်သွင်းဖို့လူအများကိုဟောပြောဖို့နော်လူမှုရေးနဲ့ပတ်သက်ပြီးကိစ္စတွေပေါ့နော်လှုပ်ဆောင်မယ်ဆိုရင်ဟောကြသားသမီးတွေဒီကလာအင်မတန်မှကောင်းသောအချိန်ကာလဖြစ်ပါတယ်အားတဲ့တရော조사လုပ်တင်တယ်အဲ့တော့ပြောချင်တာ pride လုပ်တဲ့တောက်ကြသားသမီးတွေဆိုရင်ဒီကလာမှာအင်မတန်မှကောင်းပါတယ်ကိုယ့်ရဲ့လှုပ်ဆောင်တဲ့rider အလုပ်တွေဟာထွန်းထွန်းပေါက်ပေါက်ရှိဖို့အောင်မြင်မှုရှိတဲ့အချိန်ကာလမျိုးဖြစ်ပါတယ်။အဲ့တော့တောက်ကြသားသမီးတွေကစီးပွားရေးနဲ့ပတ်သက်ပြီးတော့ဥမော့တတ်တဲ့အချိန်ကာလလည်းဖြစ်တယ်ပေါ့နော်။ဘယင်းမနမိတ်ဖြစ်တယ်။အဲ့တော့ကိုယ့်လုပ်ငန်းတွေဟာတင်းတလောက်အဆင်မပြေဘူး။ဒါပေမဲ့ဒီကာလရောက်မှဥမော့လာတာမျိုးတွေကြုံမယ်။ကိုယ့်ရဲ့ရောင်းရွက်ဝယ်တာတွေကတင်းတလောက်အဆင်မပြေဘူး။ဒီကာလကြမှာတိတိတသာအယောင်းဝယ်တွေတိုးတက်လာတာမျိုးတွေကြုံမယ်။ဒါကြောင့်မလို့တောက်ကြသားသမီးတွေရဲ့စိတ်နှလုံးသားထဲမှာဒီကာလဒီငါ့အတွက်ငါ့ရဲ့စီးပွားရေးလုပ်ငန်းတွေဟာတေချာပေါက်ဥမော့မဲ့အချိန်ကာလဖြစ်တယ်။ငါလုပ်နေတဲ့အလုပ်ကိုင်းတွေတွေတေချာပေါက်ဥမော့မဲ့အချိန်ကာလစပြီးတော့တိုးတက်မဲ့အချိန်ကာလဖြစ်တယ်လို့စိတ်ထဲမှာနှလုံးသွင်းရမယ့်အချိန်ကာလမျိုးဖြစ်ပါတယ်နောက်တော့ကြသားသမီးတွေတွေဘယင်မနမိတ်ကျဲပွင့်ဘယင်မနမိတ်ကြတယ်ဒါကြောင့်မလို့ဒီအချိန်မှာကိုယ်နီးပေးလမ်းပြလုံးမယ်လူတွေဆရာသမားလိုပုံကိုယ်တွေနော်ကြုံရတတ်တယ်နောက်ဩဇာကြီးတဲ့ပုံကိုယ်အာဏာရှိတဲ့ပုံကိုယ်တွေနဲ့တိုက်ရိုက်ထိတွေ့ဆက်ဆံပြီးတော့အချိန်တွေကောင်းပါတတ်တဲ့အချိန်ကာလမျိုးတွေလည်းဖြစ်တတ်ပါတယ်အဲ့တော့ဒီကလာမှာတောက်ကြသားသမီးတွေတွေသူကအပြောမဟုတ်လက်တွေ့ထပ်ပြောပါမယ်အပြောမဟုတ်ဘူးလက်တွေ့အဲ့အဲ့ဒါကိုအကောင့်တဲ့ပေါ်ရမယ့်အချိန်ကာလဖြစ်တယ်တောက်ကြသားသမီးတွေကတဲ့ဒီကလာမှာအပြောနဲ့လက်တွေ့နဲ့တချို့လူတွေကအပြောတွေများနေတတ်တယ်အာငါဟိုရာလုံးမယ်တရားလုံးမယ်စီးပွားရေးလုံးမယ်နိုင်ငံခြားရေးတွားမယ်ပြီးတော့ဟုတ်တာလည်းမဟုတ်ဘူးပြသူလက်တွေ့လိုက်ပြီးတော့မလုပ်ဘူးမလုပ်တဲ့အတွက်ထင်တဲ့လောက်အဆင်မပြေဘူးထင်တဲ့လောက်မအောင်ဘူးအဲ့တော့တောက်ကြသားသမီးတွေတော့ဒီကလာမှာအပြောမဟုတ်ဘူးလက်တွေ့ဆိုတာကိုအကောင့်ထဲပေါ်တင်တာပေါ့နော်အဲ့တော့သူဒီကလာမှာဒီတစ်ပတ်မှာတောက်ကြသားသမီးတွေအတွက်စောင်ပုတ်ကပါလေအပြောမဟုတ်ဘူးလက်တွေ့အဲ့တော့လက်တွေ့လောက်ပါအဲ့တင်းတဲ့မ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 ဲ့အာတိတ်မပြောနဲ့လက်တွေ့တင်းတဲ့အလိုက်တင်းတဲ့တက်လိုက်ပတ်စံတွေတွင်းလိုက်တခါလေးတက်လိုက်နော်အာဈေးတိုင်းဖွင့်မယ်ဈေးတိုင်းဖွင့်မယ်ဖွင့်မယ်နဲ့ပတ်စံနဲ့ဖွင့်မယ်နဲ့ကြားလေချက်ချင်းဆိုင်ချာချက်ချင်းစီစဉ်ချက်ချင်းလုပ်စီပွားရေးလုပ်ငန်းလေးစမယ်အကျွေးတွေတွားတောင်းမငါအကျွေးတွားတောင်းအောင်မယ်တောင်းအောင်ပါဇက်တွေအားကြီးပဲနော်ပါဇက်တွေများနေတယ်လက်တွေတွေအရှင်တွေကနည်းနေတယ်ထပ်ကြတဲ့ကအကြံဉာဏ်ပေးပါလေအပြောလျှော့ပါလက်တွေကောင်းတဲ့ပေါ်ပါလုပ်ငန်းတေးသေးလေးပဲဖြစ်ဖြစ်ကြီးကြီးပဲဖြစ်ဖြစ်အများဆုံးစတင်ပါတင့်အတွက်စတင်ပြီးတော့ဥမောမဲ့အချိန်ကာလမျိုးဖြစ်ပါတယ်နောက်ကွဲကွန်နေတဲ့ဆွေမျိုးသားချင်းတွေနဲ့ပြန်လည်ပြီးတော့ဆုံးသီးရတတ်တယ်ကိုယ့်ရဲ့မိတ်ဆွေပေါင်းတဲ့ငွေချင်းတွေကြားထဲမှာကိုယ်ကနာမည်ကုန်းသတင်းကြော်ကြားပြီးတော့ကိုယ့်ရဲ့မိတ်ဆွေပေါင်းတဲ့ငွေချင်းတွေချစ်ခင်ကယူဆိုင်ကိုရတတ်တဲ့အချိန်ကာလမျိုးတွေဖြစ်တယ်နောက်ငွေချင်းနဲ့ပတ်သက်တဲ့ကန်တာတမှာတော့ကိုထင်ထားတာတဲ့မကပို့ပြီးတော့အောင်မြင်ဖို့ရှိတယ်ကိုမျောလင့်ထားတာတဲ့မကပို့ပြီးတော့ရရှိဖို့ရှိတယ်ကိုကပတ်သက်သိတရာကူညီတောင်းရင်သိ200ရလာတတ်တဲ့အချိန်ကာလမျိုးဖြစ်တယ်ငွေချင်းနဲ့ပတ်သက်ရင်တော့ကိုမျောလင့်ထားတာနဲ့မကပို့ပြီးတော့အဆင်ပြေခြင်း၊ကံကောင်းခြင်း၊အောင်မြင်ခြင်းတွေဖြစ်တတ်တယ်နောက်ကျမ်းမာရေးနဲ့ပတ်သက်ရင်တော့ရုပ်တရက်ထိခိုက်ဒဏ်ရာလေးတွေရတတ်တယ်အထူးသတိထားပါလေကချော်ကြတာတို့ကျက်သွန်လင်းနဲ့ဓာတ်ထိတာတို့ဖြစ်တတ်တယ်နောက်ပညာရေးကိစ္စ၊သင်တန်းကိစ္စ၊စာမေးကိစ္စတွေမှာဆရာကောင်းသမားကောင်းတွေ့ပြီးတော့အောင်မြင်မှုရတတ်တယ်အခြေရေးအိမ်ဆောင်ရေးတွေမှာလူငယ်တဘာဝအဆင်ပြေတယ်လူကြီးတွေကြောင့်မိဘတွေကြောင့်ယောက်ျားမတွေကြောင့်အိမ်ဆောင်ရေးတွေအခြေရေးတွေမှာထိခိုက်တတ်တယ်အဲ့ဒါလေးပဲရှိပါတယ်နော်တော်တော်သားသမီးတွေတော့ကြိုးပေးတဲ့ကံကောင်းတဲ့ရောင်တော့အပြာရောင်နဲ့အဖြူရောင်နဲ့ဖြစ်ပါတယ်ဒီတို့တာတွေကံသမဲတို့တာတွေကို
ဝါသနာပါတဲ့တောက်ကြတာသမီးတွေဆိုရင်6023 2063စတဲ့နံပါတ်တွေချပြီးတော့ထိုးပါ။မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုတည်တည်ချောင်မျိုးကတ်လူပူတော်ပြီးတော့ဆုတောင်းပါ။ညံခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားတယ်မှာဖြစ်ပါတယ်။ကျွန်တော်မိတ်ဆွေများခင်ဗျာကျွန်တော်ဒီမှာအကြောင်းပြောပြနေတဲ့ဗေဒင်းမဲခြင်းနဲ့အခက်အခဲတွေကိုတိုင်ပင်ခြင်းနဲ့ဆိုရင်3992209ဆိုတဲ့ဖုန်းနံပါတ်ရဲ့3994033213ဆိုတဲ့ဖုန်းနံပါတ်ရဲ့ iPhone နှလုံးရဲ့ဟာ Viber ရှိပါတယ်။ Viber နေပြီးတော့စာရေးပြီးတော့ဆက်သွယ်ပြီးတော့ဗေဒင်းမဲများနိုင်ပါတယ်။ဗေဒင်းမဲခြင်းနဲ့ဆိုရင်တော့ညံပူစွာကတူးလိုရင်မြန်မာငွေ7000သတ်မှတ်ထားပါတယ်နော်။ဒီဗီဒီယိုပိုင်းရောချစ်ချစ်ပြီးပြီးမိတ်ဆွေများလည်းကျွန်တော်ရဲ့ဆရာကြီးနေတော်ဆိုတဲ့အကောင့်လေးကို follow မလုပ်ရသေးဘူးဆိုရင်တတိတရား follow လေးလောက်ထားပေးကြပါအောင်နော်ကျွန်တော်မေဆွေတောက်ကြတာသမီးတွေအားလုံးကိုယ်ကျမ်းပါခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့ဆုတောင်းမေတ္တာများလိုက်လိုက်လဲလဲပို့တာပေးလိုက်ရပါမယ်နော်ညနေ6နာရီမှာတင်ပေးနေကြဖြစ်တဲ့ဒုက္ခကျေပွင့်တဲရော့နမိတ်ကိုတဲရော့ကခုနကချပြီးတော့ကံကြမ္မာဖျက်ချပေးမှာဖြစ်ပါတယ်အဲ့တော့ပထမဆုံးအနေနဲ့ဒီဗီဒီယိုဖိုင်လေးကိုကြည့်ရှုမိတဲ့ကျွန်တော်ရဲ့မေဆွေတွေရဲ့ဘဝမှာအခက်အခဲတွေရှိနေပဲဖြစ်ဖြစ်အဆင်မပြေမှုတွေကြုံနေမယ်ဖြစ်ဖြစ်အောင်မြင်ခြင်းဖြစ်ထွန်းနေတဲ့ကိစ္စတွေကြုံနေမယ်ဖြစ်ဖြစ်ဒီဗီဒီယိုဖိုင်လေးရဲ့ comment အပေါ်အောင်မှာကိုဖြစ်ချင်တာလေးတွေကိုဆုတောင်းစာလေးတွေရေးထားပေးကြပါကျွန်တော်ကမိတ်ဆွေများအတွက်ကိုစားရရရပြုလုပ်ပေးပြီးတော့ comment တစ်ခုစင်းတစ်ခုစင်းဒီဖတ်ပြီးတော့ဆုတောင်းမြတ်တာပို့ပေးမှာအဓိပ္ပာယ်ပြုလုပ်ပေးမှာရရရချေပေးမှာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်ရဲ့မိတ်ဆွေများဒီ comment ပေါက်ကလေးမှာကိုဖြစ်တင်တဲ့ကိစ္စကိုလေးနက်တဲ့စိတ်နဲ့တည်တည်တားတားလေးဆုတောင်းစာလေးတွေရေးထားပေးခဲ့ဖို့ဖြစ်ပါတယ်နော်။ဒါပထမဆုံးအနေနဲ့စနေသားသမီးတွေအတွက်ကြားလာတဲ့တေရော့နမိတ်ကဒုတ်လူလင်ဆိုတဲ့တေရော့နမိတ်ဖြစ်ပါတယ်။ဒုတ်လူလင်နမိတ်မှာဆိုရင်တော့ဒုတိယကမြင်းစည်းရက်မဲ့တယောက်ကလက်တချောင်းမှာဒုတ်တချောင်းကိုကင်ထားတဲ့တေရော့နမိတ်ဖြစ်ပါတယ်နော်။အဲ့တော့နမိတ်ရဆိုရင်တဲရော့နမိတ်မှာဒုတ်ချောင်းနမိတ်တွေကကြတော့လုပ်ငန်းတွေစတင်ရခြင်းတွေအလုပ်တွေစတင်ရခြင်းတွေအလုပ်တွေပေါ်ပေါက်ခြင်းတွေအကြံစီတစ်တွေရရှိခြင်းတွေကိုညွှန်ပြတဲ့နမိတ်ဖြစ်ပါတယ်။ဒါကြောင့်မလို့အဖက်ဖက်ကနေပြီးတော့လုပ်ငန်းတွေအလုပ်တွေစတင်ပြီးတော့အောင်မြင်မှုရတတ်တယ်။လက်ရှိကိုလုံးနေတဲ့စီးပွားရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာလည်းပဲသတင်းကောင်းကြားပြီးတော့အောင်မြင်တတ်တယ်။အလုပ်ကင်ခွင့်ရခွင့်လက်တွေပေါ်ပေါက်တတ်တယ်။နောက်မြင်းစည်းရမဲ့နမိတ်ဖြစ်တဲ့တွေခရီးတွေပါလေထွက်ရတတ်တယ်။ခရီးနဲ့ပတ်သက်တဲ့ကံစားတာတွေကောင်းတယ်။ခရီးသွားမယ်ဆိုရင်အင်ဗရန်မကောင်းတယ်ပေါ့နော်။အဲ့တော့ပြည်တွင်းခရီးတို့ပြည်ပခရီးတို့သွားဖို့အတွက်ကြိုးစားနေတယ်အားထုတ်နေတယ်စနေသားသမီးတွေအတွက်ဆိုရင်ခရီးကံနဲ့ပတ်သက်ပြီးတော့အင်တာမကောင်းသောနမိတ်ဖြစ်ပါခရီးကံကောင်းတယ်ခရီးသွားဖို့ကြိုးစားအားထုတ်နေတယ်စနေသားသမီးတွေဖြစ်ထွန်းတတ်တယ်အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်တယ်။နောက်မြင်းစည်းရမဲ့နမိတ်ကကြတော့မြင်းကကြီးဟာဒီလိုကြီးဗရက်ရနေတဲ့နမိတ်ဖြစ်ပါတယ်နော်အဲ့ကြောင့်မလို့ဒီကလောက်မှာကျွန်တော်တို့စနေသားသမီးတွေအတွက်အဓိကအတွေ့အမှားလေးတွေသတိထားဖို့လိုအပ်တယ်ကိုပြန်ပြီးတော့စင်ကျင်တယ်ပေါ့နော်ကိုပြန်ပြီးတော့စဉ်းစားတယ်ငါဘာကြောင့်မချမ်းသာသေးတာလဲငါဘာကြောင့်မကြည်ပွားသေးတာလဲငါဘာကြောင့်မအောင်မြင်သေးတာလဲအော်ဟိုမှာငါတကယ်တမ်းကတော့ကာစီနိုမှာချမ်းသာသွားပြီ။အာငါတကယ်တမ်းကတော့လမ်းမသာလောက်တာချမ်းသာသွားပြီ။နှလုံးငိုင်တာချမ်းသာသွားပြီ။အဲ့တော့ငါလည်းပဲချမယ်။နော်။ဖြစ်ဖြစ်တထည့်ဖြစ်ဘာဖြစ်ပဲကွာချမယ်ကွာ။အဲ့ဒီလိုမျိုးစိတ်တွေတဲ့စနေသားသမီးတွေဒီကာလမှာဝင်နေတတ်ပါလေ။ကောင်းမကောင်းဆိုရင်မကောင်းပါဘူး။ဆုံးဖြတ်ချက်မှားတတ်တယ်။နံပါတ်1လောင်းကစားကြောင့်ဘဝပြတ်တယ်။အော်စနေသားသမီးတွေကလောင်းကစားမလုံးနဲ့။လောင်းကစားဆန်ဆန်လောက်ရတဲ့လုပ်တွေရှောက်မှာ။နှလုံးတွေသုံးလုံးတွေဘောလုံးဘွဲတွေကာစီနိုတွေရှောက်မလားမြတ်မလားမသေးတာမရေရာတဲ့အလုံမျိုးတွေဆိုရင်ဒီကာလမှာလုံးဝစိတ်ကူးတော့မရင်သိမ်းတဲ့အချိန်ကာလဖြစ်ပါလုံးမဲ့ဆိုရင်ဘာဖြစ်လဲတဖူးကတ်ကြတယ်တဖူးဆိုတာငွေချင်းနဲ့ပတ်သက်ပြီးတော့တဖူးအယူးကတ်ကြတယ်ကိုယ်ကလက်ထဲမှာကြီးတဲ့ငွေတွေလည်းရုပ်တွေရဲ့လောင်းကစားကြောင်ပြောင်းသွားတတ်တယ်ဒါကြောင့်ထပ်ခါတခါပြောတာကတော့စနေသားသမီးတွေဒီကလမှာလောင်းကစားနဲ့ပတ်သက်ပြီးတော့လုံးဝအကျိုးမပေးဘူးမလုပ်သင့်ဘူးသုံးသပ်ချက်မာယွန်းတတ်တယ်လက်ရှိအခြေအနေနဲ့လက်ရှိအခြေအနေတိုင်းအလုပ်ကလေးတွေကိုပဲတန်မာအသီးဝါကြကြစူးစမ်းအထောက်သင့်တဲ့အချိန်ကာလဖြစ်တယ်ဒါကြောင့်ဒီကလမှာစနေသားသမီးတွေအတွက်ရန်သူစနေသားသမီးတွေရဲ့ကံတရားအတွက်ရန်သူဟာဘာလို့လဲဆိုရင်လောဘဖြစ်ပါတယ်လောဘဆိုတာလိုချင်တာမဟုတ်ပါဘူးလောဘဆိုတာအလွန်လိုချင်တာကိုမှလောဘလို့ခေါ်တာပါနော်လိုချင်ကမတ်တာကိုလောဘလို့မခေါ်ပါဘူးလိုချင်ကမတ္တအလိုရှိတာမတ္တကိုလောဘလို့မခေါ်ပါဘူးအလိုရှိတာဒီစန္ဒဖြစ်ပါအလွန်လိုချင်တယ်မရနိုင်တာကိုမှလိုချင်တယ်ကို့မှာသိမ့်တရားမရှိဘူးကို့သိမ့်တရားလိုချင်တယ်ကို့သိမ့်တရားလိုချင်တယ်မရနိုင်တာကိုလိုချင်တာကိုလောဘလို့အတိတ်ပဲဖွင့်ပါတယ်နော်ဒါစနေသားသမီးတွေကဒီကလမှာကြားလာတဲ့တေရော့နမိတ်ကတန်မာဒီဝါနဲ့တွားပါအလိုရမယ်မကြည့်ပါနဲ့မရနိုင်တာကိုအရန်ကြီးမျောလင်းနဲ့မရနိုင်တာကြီးကိုအရန်ကြိုးစားထုတ်တဲ့လောဘတွေမလုပ်ပါနဲ့လောင်းကစားနဲ့ပတ်သက်ပြီးမလုပ်ပါနဲ့ပြက်လန်းစီးပွားရေးတွေမလုပ်ပါနဲ့တချီတဲ့နဲ့ဒုက္ခရောက်သွားတတ်ပါတယ်တချီတဲ့နဲ့ဘဝပြတ်တယ်လို့ဖြစ်သွားတတ်ပါနောက်တစ်ခုကစနေသားသမီးတွေဒီကလာမှာသူများကိုတွားပြီးတော့မတူပါတင်ပါဘူးသူများနဲ့တွားပြီးတော့မနိုင်ရှင်တင်ပါဘူးကိုယ့်ကိုပဲနေတင်ပါလေကိုယ့်ကိုပဲစ조사တင်တယ်မှန်မှန်ကန်ကန်အားထုတ်တင်တယ်ပုံမှန်လေး조사အားထုတ်ပြီးတော့ပုံမှန်စာဝင်နေရေးလေးပြေလေအောင်조사အားထုတ်တင်တယ်လက်ရှိကိုယ့်ရဲ့စီးပွားရေးလုပ်ငန်းတွေဆိုလည်းပုံမှန်အတိုင်းလေးပဲတွားအောင်조사တင်တယ်စားတောက်တိုင်းဈေးတိုင်းစလို့တိုင်းတွေပုံမှန်အယောင်းဝယ်ကောင်းအောင်လုပ်တင်တယ်ဝန်ထမ်းလုပ်တယ်ကိုယ့်ပိုင်လုပ်ငန်းလုပ်နေတဲ့လူတွေတော်လကောင်ဝန်ထမ်းလုပ်ပဲဖြစ်ဖြစ်ကုမ္ပဏီလုပ်ငန်းလုပ်နေပဲဖြစ်ဖြစ်အဲ့ဒီလုပ်ငန်းတွေမှာပုံမှန်လေးပဲ조사အားထုတ်တင်တဲ့အချိန်ကလာဖြစ်တယ်သူများကတော့ရာထူးတိုးသွားပြီသူများကတော့ချမ်းသာသွားပြီသူများကတော့ကြီးပွားသွားပြီသူများကတော့ကိုယ်ပိုင်6တက်တက်ကြီးစောက်သွားပြီသူများကတော့ Land Cruiser စီးနေပြီသူများကတော့ Lexus စီးနေပြီအဲ့လိုမျိုးသူများတွေကိုတွားသွားပြီးတော့မကြည့်ပါနဲ့သူများတွေကိုတွားပြီးတော့မနှိုင်းရှင်ပါနဲ့ကိုအိုးနဲ့ကိုဆန်ကိုဘွားလေးနဲ့ကိုနော်ဘွားကိုတင်းတင်းငင်ငင်နဲ့တွားတင်တဲ့အချိန်ကာလဆိုတာကိုညွှန်ပြတယ်တဲရော့နမိတ်ဖြစ်ပါတယ်နောက်ဆွေမျိုးသားချင်းနေနဲ့အစဉ်ပြေတတ်တယ်လူမှုရေးကန်တာကောင်းတယ်ဒီကငွေချင်းနဲ့ပတ်သက်လောင်းကစားလွှင့်ကျန်တာကောင်းပါတယ်ကျမကြီးစိုးစိုးရွားရွားညံမကိုက်မရှိဘူးအခြေရေးအိမ်တော်ရေးကိစ္စတွေမှာစိတ်ညစ်နေလို့ပညာရေးကိစ္စတွေမှာနှောင့်နှေးတတ်တယ်အဲသားသမီးရတနာထွန်းကားတတ်တယ်အိမ်တော်ရေးနဲ့ပတ်သက်ပြီးတော့ကန်တာအထူးကောင်းပါတယ်အိမ်တော်ရေးကန်ကောင်းတယ်အခြေရေးနဲ့ပတ်သက်ပြီးတော့လည်းစိတ်ချမ်းသာပြောချင်ရတဲ့ခရီးတွေချစ်သူနဲ့အတူတူကတွားရောက်ရတတ်ပါတယ်
စနေသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတွေရအောင်ဆိုရင်အနဲ့ရောင်နဲ့နေရောင်နဲ့ကောင်းပါလေတီတော့တာတွေကံစားမဲ့တွေ့တာတွေဝါသနာပါတဲ့စနေသားသမီးတွေဆိုရင်ကွန်စာ1ဆုံး1 9ဆုံးစတဲ့နံပါတ်တွေရှားပြီးတော့တို့ပါညစွာပြချင်းကိုတော့မြတ်ကြီးကိုနှင်းစီပန်း9ပွင့်ကတ်လူပူတော်ပြီးတော့ဆူတောင်းပါအညံကိုက်တွေပြပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားဒီမှာဖြစ်ပါလေကျွန်တော်ရဲ့မိတ်ဆွေများကျွန်တော်ဒီမှာဗီဒီယိုမေးနေတယ်ဆိုရင်တော့တုံညာကို09290တဲ့ဖုန်းနံပါတ်ရဲ့တုံညာကို09လုံးတုံညာ1133တဲ့ဖုန်းနံပါတ်ရဲ့ Viber ရှိပါတယ်အဲ့ဒီ Viber နေပြီးတော့စာရေးပြီးတော့ဆက်သွယ်မေးမြန်းနိုင်ပါလေညံပူတော်ကအနေနဲ့တဝူးလျင်မြန်မာငွေ10,000ပဲတတ်မှတ်ထားတာဖြစ်ပါလေဒီဗီဒီယိုဖိုင်လေးကိုကြည့်ကြည့်ပြီးတယ်ကျွန်တော်ရဲ့မိတ်ဆွေတွေကကျွန်တော်ရဲ့ဆရာကြီးနေတော်ဆိုတဲ့ဒီလက်ရှိအကောင့်လေးကို follow မလုပ်ရသေးဘူးဆိုရင် follow လေးနှိပ်ပေးခဲ့ပါဦးနော်တနေ့သားသမီးမိတ်ဆွေများအားလုံးကိုယ်ကြီးချမ်းသာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေလောရာဇန္နာတလုံးတစ်ပါးလေးရရှိနိုင်ကြပါစေကျန်တဲ့အောင်လို့ဆောင်းလိုက်တော့ကြပါစေလို့ကျွန်တော်ကဆုတောင်းမေတ္တာများလှိုက်လိုက်လဲလဲပို့တာပေးလိုက်ရပါတယ်ခင်ဗျာဘုရားနဲ့သကုဝိညာဏဓာတုယာတံသမုခာနိသရမာနဲ့အာဒီပစီနပစေယောသဒ္ဒနံသရဝိညာဏဓာတုယာတံသမုခာနိသရမာနဲ့အာဒီပစီနပစေယောအနယေနကရဝိညာဏဓာတုယာတံသမုခာနိသရမာနဲ့အာဒီပစီနပစေယောသဒ္ဒနံသေဝဝိညာဏဓာတုယာတံသမုခာနိသရမာနဲ့အာဒီပစီနပစေယောပုရဝယေနကဝိညာဏဓာတုယာတံသမုခာနိသရမာနဲ့အာဒီပစီနပစေယောရူပနာသရဏံခန္ဓာယသနာရသနာဖုရပါဒမနောဓာတုယာတံသမုခာနိသရမာနအာဒီပစီနပစေယောယာရူပတိယမနောဓာတုသာမနောဉာဏဓာတုသာဝတ္တံဒီယာရူပမနောဓာတုယာသာမနောဉာဏဓာတုယာသာတံသမုခာနိသရမာနအာဒီပစီနပစေယောနတိပစေယောဒီသမန္တနိယောဒစိတ္တစေတိကာဓမ္မဘုရပရဏေစိတ္တစေကာမနနတိပစီနပစေယောဝိကရပစေယောဒီသမန္နဥကရစိတ္တစေတိကာဓမ္မဘုရပရဏေစိတ္တစေကာမနဥကရပစေနပစေယောဥကရပစေယောဒီသတ္တရောခန္ဓာအာရုပိနောညမညဥကရပစေနပစေယောသတ္တရောမဟာဘူတာညမညဥကရပစေနပစေယောဩဂရိခေနမရူပံညမညဩဂရပစီနပစေယောစိတ္တစေတိကာဓမ္မသီရသမုဒ္ဓါနိဝါနဩဂရပစီနပစေယောမဟာဘူတာဘုဒ္ဓါနိဝါနဩဂရပစီနပစေယောသဂါယနသကဝိညာဏဓာတုယာတံသမုခာနိသရမာနဩဂရပစီနပစေယောသောဒါနသောဒဝိညာဏဓာတုယာတံသမုခာနိသရမာနဩဂရပစီနပစေယောအာနယနအာနဝိညာဏဓာတုယာတံသမုခာနိသရမာနဩဂရပစီနပစေယောသင်္ဝါယနာသင်္ဝဝိညာဏဓာတုယာတံသမုခာနိသရမာနဩဂရပစီနပစေယောကာယယနာကာဝိညာဏဓာတုယာတံသမုခာနိသရမာနဩဂရပစီနပစေယောရူပနာသကဝိညာဏဓာတုယာတံသမုခာနိသရမာနဩဂရပစီနပစေယောသဒ္ဒါနသောဒဝိညာဏဓာတုယာတံသမုခာနိသရမာနဩဂရပစီနပစေယောအနယေနကာဝိညာဏဓာတုယာတံသမုခာနိသရမာနဩဂရပစီနပစေယောနာဒာယနာသိဝဝိညာဏဓာတုယာတံသမုခာနိသရမာနဩဂရပစီနပစေယောပုရပါယနာကာဝိညာဏဓာတုယာတံသမုခာနိသရမာနဩဂရပစီနပစေယောရူပနာတရနာကနာယသနာဟသနာပုရပါယမနောဓာတုယာတံသမုခာနိသရမာနဩဂရပစီနပစေယောယာရူပနိတိယမနောဓာတုသာမနောဝိညာဏဓာတုသာဝတ္တံဤယာရူပမနောဓာတုယာသာမနောဝိညာဏဓာတုယာသာတံသမုခာနိသရမာနဩဂရပစီနပစေယောပစ္စယနေတိတော်နေတိ